Old Testament တခုထဲကိုသူကတနာရီပြောတယ် New Testament တခုထဲကိုတနာရီပြောတယ်စုစုပေါင်းတနာရီအဲ့ဒီထဲမှာကျွန်တော်အကုန်လုံးပေါင်းပြီးတော့ဒီညမှာအကုန်လုံးဖိညစ်ပြီးတော့တနာရီထဲမှာအကုန်လုံးကျွန်တော်ပြောမှာဖြစ်တဲ့အတွက်ကြောင့်ဆိုတော့ကျွန်တော်မှာဒီမှာပြဿနာတခုရှိတာကကျွန်တော်ရဲ့ computer ကိုကျွန်တော်ဖွင့်တာကဒီပုံစံမျိုးနဲ့ဖွင့်နေတဲ့အတွက်ကြောင့်ကျွန်တော်အချိန်ဘလောက်လဲဆိုတော့တိတိကျကျမသိဘူးကျွန်တော်ကျေစုပြုပြီးတော့အာဆရာကျေစုပြု5မိနစ်လောက်လိုတဲ့အချိန်မလေး5အဲ့လိုလောက်ထောက်ထားပြီလေနော်ကျွန်တော်မကြည့်တော့ဒုက္ခပါတော့ဟုတ်ပြီကျွန်တော်တို့ဒီနေ့ခေါင်းစဉ်ကတော့ The Holy Spirit in the Bible တန်ရှင်းသောဝိညာဉ်တော်အကြောင်းတမန်ကျမ်းစာထဲမှာဘယ်လိုရေးထားတယ်လဲဆိုတဲ့အကြောင်းဖြစ်မှာပြောမှာဖြစ်တယ်အဲ့ဒါနံပါတ်1ဖြစ်တယ်နံပါတ်2က3ပါးသစုအကြောင်းဖြစ်တယ်အဲ့ဒါတန်ရှင်းသောဝိညာဉ်တော်ကဖတ်ရဖြစ်ခြင်းအကြောင်းကျွန်တော်ပြောမှာဖြစ်တယ်ဒါကကျွန်တော်ဘာဖြစ်လို့အဲ့ဒါပြောနေရတယ်လဲဆိုတော့ကျွန်တော်တို့ Seventh Adventist နဲ့မတန်ရှင်းတဲ့ဝိညာဉ်တော်ကိုဖျားအနေနဲ့လက်မခံခြင်းနဲ့လူတချို့မြဲတမ်းရှိတယ်။နော်အဲ့ဒါတချို့ရှိတယ်။တာမန်လူမုံတော် scholar တွေနော် scholar ပြောချင်တာတကယ်စာတော်တဲ့လူတွေ။အဲမှလည်းလူတချို့ရှိနေတယ်။အဲ့ဒါကြောင့်ကျွန်တော်ပြောရမှာဖြစ်တယ်။နံပါတ်3ကတော့ Ellen G. White နဲ့တန်ရှင်းတဲ့ဝိညာဉ်တော်ရဲ့လူပုပ်ကိုဖြစ်ခြင်း။တချို့က Ellen G. White ကတန်ရှင်းတဲ့ဝိညာဉ်တော်ဖျားပုပ်ကိုအနေနဲ့လက်မခံဘူးလို့ခုတ်တက်ကြတဲ့အတွက်ကြောင့်အဲ့ဒါလေးကျွန်တော်မပြောလို့မဖြစ်ဘူးပေါ့နော်ဒီသုံးခုကတော့နည်းနည်းလေး doctrine ပိုင်းဖြစ်လိမ့်မယ်ဂျန်တဲ့အပိုင်းကတော့ကျွန်တော်နေ့စဉ်သက်တာမှာဘယ်လိုဆိုတဲ့အပိုင်းပေါ်ပြီးများလိမ့်မယ်နံပါတ်၄ကတော့လူအသက်တာမှာတန်ရှင်းသောဝိညာဉ်တော်နံပါတ်၅မှာတော့တန်ရှင်းသောဝိညာဉ်တော်ရဲ့လှုပ်ဆောင်မှုနံပါတ်၆ကခွင့်မလွတ်နိုင်သောအပြစ်တနည်းအားဖြင့်တန်ရှင်းသောဝိညာဉ်တော်ကိုစိတ်နာစေခြင်းစီတာခြင်းနံပါတ်ခွန်ကတော့တန်ရှင်းသောဝိညာဉ်တော်နဲ့အသင်းတော်နံပါတ်၈ကတော့အရင်မိုးနဲ့နောက်မိုးနံပါတ်4တန်ရှင်းသောဝိညာဉ်တော်နဲ့노ကြမှုပြီးတော့နံပါတ်10တန်ရှင်းသောဝိညာဉ်တော်၌ဗတိဇံခံခြင်းနဲ့တန်ရှင်းဝိညာဉ်တော်နဲ့ပြေဝခြင်း the greatest need ဆိုတဲ့ဟာပေါ့နော်အဲ့ဒါလေးကိုကျွန်တော်ပြောတော့မှာဖြစ်တယ်ဆိုတော့ Seventh Day Adventist အသင်းတော်အနေနဲ့တန်ရှင်းသောဝိညာဉ်တော်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရဲ့ Seventh Day Adventist 28 belief နံပါတ်5ထဲမှာဒီလိုဖော်ပြထားတယ်ထာဝရဝိညာဉ်တော်ဖရားသည်ခမည်းတော်သားတော်နဲ့အတူဖန်ဆင်းခြင်းလူစားတိခံယူခြင်းနဲ့ရွေးနှုတ်ခြင်းတို့တွင်ပါဝင်ခဲ့သည်ဒီအချက်သုံးချက်ကတည်းအရေးကြီးတယ်။တစ်ဖန်ဆင်းခြင်းမှာဝိညာဉ်တော်ပါတယ်။နှစ်ခရစ်တော်ရဲ့လူစားတိခံယူခြင်းမှာတန်ရှင်းသောဝိညာဉ်တော်ပါတယ်။သုံးလူသားကယ်တင်ခြင်းမှာတန်ရှင်းသောဝိညာဉ်တော်လည်းတခန်းတကကန္တမှာပါတယ်။ဒီကနေ့ကျွန်တော်တို့အတူရှိနေတယ်။နောက်တစ်ခုတော့သူဒီခမည်းတော်နဲ့တားတော်ကဲ့သို့ပုပ်ကိုတပားပင်ဖြစ်သည်။ဆိုတော့တန်ရှင်းသောဝိညာဉ်တော်ပုပ်ကိုတပားဖြစ်တယ်လို့ကျွန်တော်တို့သိတော့ယုံကြည်တယ်။သူဒီကျမ်းစာယေသူတို့ကိုတိုက်တွန်းနှိုးဆော်ခဲ့တယ်။ကျမ်းစာကိုတိုက်တွန်းနှိုးရိုက်ရေးဖို့အတွက်ပြောတော်သူနှိုးဆော်တော်သူကတန်ရှင်းတော်ဝိညာဉ်ဖြစ်တယ်။ဒီတော့ဒီထဲမှာယေသမြတ်ဒီဝိညာဉ်တော်အလိုဖြစ်တယ်။ဘာပြဿနာရှိလဲဆိုတော့တန်ရှင်းတော်ဝိညာဉ်တော်ရပါတယ်ဆိုပြီးတော့တန်ကျမ်းစာမလိုတော့ဘူးလို့ပြောတဲ့လူကတော့မတူတဲ့တန်ရှင်းတော်ဟိုမတူတဲ့ဝိညာဉ်တစ်ခုဖြစ်မှာပေါ့နော်။သူကြီးတဲ့ခရစ်တော်ရဲ့အသက်တာကိုတကိုးနဲ့ပြည့်စေခဲ့တည်တဲ့ခရစ်တော်ရဲ့သာသနာကိုတအားကူညီတယ်ဒီနေ့လဲကြမ်းချက်အားဖြင့်ကျွန်တော်ပြောပြသွားမယ်သူဒီလူသားများကိုဆွဲထူ၍အပြစ်ကိုဖော်ပြရာတဲ့တုံ့ပြန်သောသူတို့ကိုတဲ့သူဒီဖျားသခင်ပုံတရံတော်သို့အတစ်ပြုတ်ပြင်ရွေးတဲ့ပြောချင်တာသူကတော့လူကိုအမြဲတမ်းနိုးစော်တာပဲကျွန်တော်တို့ကတော့ကျွန်တော်တို့တရားဟောခိုင်းရင်တော့ဟိုလူတော့မဟောခြင်းဒီလူတော့ဟောခြင်းနဲ့ဟိုလူစီတော့တွားခြင်းနဲ့ဒီလူစီတော့မတွားခြင်းကျွန်တော်တို့ရှိမယ်ဒါပေမဲ့ဝိညာဉ်တော်ကလူတိုင်းမွတ်စလင်စီလည်းတွားတယ်ဘူဒစ်စီလည်းတွားတယ်ဖျားမဲတဲ့လူစီလည်းတွားတယ်ဆိုတော့နှလုံးသားထဲမှာအလုပ်လုပ်တဲ့လူဖြစ်တယ်ဒါပေမဲ့တုံ့ပြန်သောသူကိုတော့သူအတစ်ပြုတ်ပြင်တယ်တဲ့မတုံ့ပြန်ရင်တော့ခမအတစ်မပြုတ်ပြုတ်လို့ပြုတ်ပြင်လို့မရဘူး7 day ပဲ adventist ပဲဖြစ်ဖြစ်တန်ရှင်းသောဝိညာဉ်တော်ရဲ့အလုပ်ကိုတင်မတုံ့ပြန်ဘူးတနည်းအားဖြင့်ဂယုမဆိုင်ဘူးဆိုရင်တော့တင့်သက်တာကတော့အတင်းတော်ထဲမှာအနှစ်တရာနေလဲအတူတူပဲဖြစ်လိမ့်မယ်မတူချင်ဘူးဆိုရင်တော့တန်ရှင်းသောဝိညာဉ်တင့်ကိုစကားပြောတိုင်းတင်ပြန်ပြီးတုံ့ပြန်မှာဖြစ်တယ်ကိုရောဤသားသမီးများနဲ့အတူရှိရန်တဲ့ခမီးတော်နဲ့တားတော်တို့ဤစေလွတ်ခြင်းကိုခံရွေးတဲ့သူကြီးဆိုတော့ခမီးတော်နဲ့တားတော်သူ့ကိုစေလွတ်တယ်ဘယ်သူဘာလို့ဖို့လဲကျွန်တော်တို့နဲ့အတူတူရှိဖို့သူကြီးအတင်းတော်ကိုဝိညာဉ်စုဂျေဇူးများကိုဝေပေးသည်တဲ့ခရစ်တော်ကိုတက်သေးခံရန်ထိုတကိုးကိုပေးပြီးတော့တဲ့တမာကျမ်းစာနဲ့အညီလုံးစုံသောတမာတရားထဲတို့ပို့ဆောင်ပေးသည်ဆိုပြီးတော့ရေးထားပါတယ်။ဟုတ်ပြီဒါတော့ကျွန်တော်တို့ရဲ့အတူချုပ်လေးကျွန်တော်အသင်းတော်ယုံကြည်ခြင်းကိုကျွန်တော်ဖတ်ပြတာဖြစ်တယ်။ကျွန်တော်တို့ဒီနေ့ဒီတကွာသားလို့အဒီတကွာသားဖြစ်နေဒီတပတ်လုံးပေါ့နော်ကျွန်တော်တို့ရဲ့အလွတ်ကျမ်းချက်ကဒီယောဟန်ခန်းကြီး14အငယ်16ဆက်ခွန်ဖြစ်တယ်။ကျွန်တော်မှတ်သားဖို့အတွက်အလွယ်ဆုံးကတော့ကျွန်တော်ယောဟန်ခန်းကြီး14အငယ်15ဆိုအလွတ်ရကြတယ်။ငါ့ကိုချစ်လျင်ငါပညာတို့ကိုဆောင်လျှောက်ကြလား။အဲ့ဒီဟာရဲ့အဆက်
ခန်းငယ်16 19ဖြစ်တယ်ခမီးတော်သည်တမန်တော်ကိုပြတော်ဝိညာဉ်တော်သည်ဟူသောဥပ္ပဇေဆရာကိုတင်းတို့နဲ့အတူအစင်မပြတ်ပြည်နေစေခြင်းကတင်းတို့အားပေးတော်မူပြီးတဲ့ဆိုခမီးတော်ကအဖေကတမန်တော်ကိုပြတော်ဝိညာဉ်တော်ဆိုတော့ကျမ်းစာတမန်တော်ကိုကျွန်တော်တို့ပြဖို့ဝိညာဉ်တော်ဥပ္ပဇေဆရာကိုကျွန်တော်တို့ကိုပေးမယ်ဘယ်လိုပေးမလဲဆိုတော့အစင်မပြတ်တည်နေဖို့ပေးမှာဖြစ်တယ်အငယ်ဆက်ကွန်မှာရေးကြည့်တဲ့စကားပါလာတယ်သူဝိညာဉ်တော်ကိုလောကီသားတို့ဒီမတိမမြင်သောကြောင့်စကလုံးနှလုံးပူထားတယ်เนาะတိလည်းမတိဘူးမြင်လည်းမမြင်ဘူးဆိုတော့အင်္ဂလိပ်မှာတော့ neither see him nor knows ဟိုရေးထားတယ် knows him ပေါ့เนาะမြင်လည်းမမြင်ဘူးတိလည်းမတိဘူးအဲ့ဒီတကြောင်သူ့ကိုလက်မခံခရိယံဖြစ်ပေမဲ့တန်ရှင်းသောဝိညာဉ်လက်မခံတဲ့လူတွေကတနည်းအားဖြင့်သူတို့ကမြင်လည်းမမြင်ဘူးတိလည်းမသိဘူးအဲ့ဒီတကြောင်လက်ခံလို့ကိုမရအောင်သူတို့အသက်သာမှာဝိညာဉ်တော်ကိုလက်ခံလို့ကိုမရဖရားရဲ့တကိုးလိုလိုเนาะအာဖရားသခင်စီကနေထွက်တဲ့လေလိုလိုပါလို့သူတို့အဲ့လိုမျိုးထင်တာဖြစ်တယ်ဒါပေမဲ့ကျမ်းစာကတော့တိအလင်းပြောထားတယ်လောကီသားတို့ကတော့မသိမမြင်တဲ့တကြောင်မခံမယူနိုင်ဘူးဟုတ်တယ်ဖရားဖြစ်တယ်လို့မခံယူနိုင်ဘူးတဲ့ထိုဝိညာဉ်တော်ဒီတင်တို့နဲ့အတူနေ၍တင်တို့၌ရှိတော်မူသောကြောင့်တင်တို့သိရကြ၏အတူတူရှိတဲ့အတွက်ကြောင့်သိရတယ်တဲ့ကျွန်တော်ဝိညာဉ်တော်မသိသေးဘူးဆိုရင်အတူတူရှိကြောင်းကိုကျွန်တော်တို့သေချာမလေ့လာတာဒါမှမဟုတ်သေချာဂယုမဆိုင်မိတာလည်းဖြစ်နိုင်ပါတယ်ဟုတ်ပြီအာကျွန်တော်တို့ဓမ္မဟောင်းထဲမှာပါတဲ့အကြောင်းအရာထဲမှာကျွန်တော်တို့ယောဟန်ခန်းကြီးခွန်အငယ်39မှာယေရှုဒီဘုံပွင့်ဘုံပွင့်တော်မမူသေးသောကြောင့်တန်ရှင်းသောဝိညာဉ်တော်ကိုပေးတော်မမူသေးတရှိသောဝိညာဉ်တော်နဲ့ပတ်သက်လာပြီဆိုရင်တဲ့နော်မော့စကလာကပါပြောဆိုတာနားလည်မှုကြီးကြီးနှစ်ခုရှိတယ်တဲ့နားလည်မှုလွဲတဲ့အရာနှစ်ခုရှိတယ်တဲ့ပထမတစ်ခုကတော့ပင်တီကုတ်တီပွဲနေ့ကနေစပြီးနောက်ပိုင်းမှာမှအသင်ရှင်သောဝိညာဉ်တော်ပေးတယ်လို့ယူဆတယ်တဲ့အဲ့ဒါမှားတယ်တဲ့နောက်တစ်ခုကတော့ကျမ်းစာဒီကျမ်းချက်ပဲယောဟန်ခန်းကြီးခွန်ငယ်39မှာယေရှုကဘုံမပွင့်သေးဘူးတဲ့အဲ့ဒါကြောင့်အသင်ရှင်သောဝိညာဉ်တော်မပေးသေးဘူးလို့ရေးထားတယ်ဒါဆိုရင်အသင်ရှင်သောဝိညာဉ်တော်မပေးသေးတဲ့အတွက်ကြောင့်တန်ရှင်းသောဝိညာဉ်တော်မရှိသေးဘူးလို့ယူဆတာဖြစ်တယ်။ဒီချက်ဒီအချက်နှစ်ချက်ပေါ့နော်။တမန်တော်ဝိတုခါကြီးနှစ်ရယ်ဒီယောဟန်နဲ့အဲ့ဒါကြောင့်ဝိညာဉ်တော်ဟာဓမ္မဟောင်းထဲမှာမရှိဘူးလို့ယူဆတာဖြစ်တယ်လူတချို့က။ဒါပေမဲ့ဒီယူဆချက်ကမာယွန်းရဲ့ယူဆချက်ဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့နော်တန်ရှင်းသောဝိညာဉ်တော်ရဲ့လှူရှားမှုတွေအများကြီးကိုကျွန်တော်ဓမ္မဟောင်းထဲမှာဖော်ဖော်တည်တည်တွေ့ရတယ်။မြောက်များစွာတွေ့ရတယ်။ဓမ္မတစ်မာတောင်မခုတ်နိုင်လောက်အောင်များစွာရှိတယ်ဆိုတော့ကျွန်တော်သိရတယ်ဟုတ်ပြီပြီးတော့နောက်ထပ်တစ်ခုကတခင်ယေရှုရဲ့เนาะဘုံပွင့်ခြင်းကိုเนาะတန်ရှင်းသောဝိညာဉ်တော်ကစောင့်တယ်လို့ပြောတဲ့အခါမှာသဘောတရားကမာနဲ့တူတယ်လဲဆိုတော့ကျွန်တော်တို့ဥပမာပေးရမယ်ဆိုရင်တမန်တော် sorry ဗျာဒိတ်ကျမ်းခန်းကြီး73ငယ်8ထဲမှာတခင်ယေရှုကကဘာမတိမရှိမီကလေးကအသက်ခံရပြီလို့ရေးထားတယ်ဒါပေမဲ့တမိုင်းအဖြစ် historically ကြည့်မယ်ဆိုရင်လွန်ခဲ့တဲ့နှစ်ပေါင်း2000ကပဲအသက်ခံရတာ။ဒါပေမဲ့ theologically ကြည့်မယ်ဆိုရင်သူကဟုတ်ကဘာမတိမရှိမီကလေးကကဲတင်ချင်းစီမံကိန်းရှိကလေးကခရစ်တော်ကအသွေးတော်ကအလုပ်လုပ်နေပြီ။အဲ့ဒီလိုပဲတန်ရှင်သောဝိညာဉ်တော်ကကဘာဥကလေးကအစလုံးလုပ်နေပြီ။ဒါပေမဲ့သခင်ယေရှုကဘုံအာဏာရပြီးတဲ့အခါကျတော့သူကောင်းကင်ကိုပြန်သွားတဲ့အခါမှာဝိညာဉ်တော်ကိုစေလွတ်တယ်အဲ့ဒီအချိန်မှာသူအရင်ကလုတ်ခဲ့တဲ့မြတ်အကုံလုံးကိုပြန်ပြီးတော့ confirm ပြီးတော့သူလုတ်တာဒီတကယ် official ဖြစ်လာခြင်းဖြစ်တယ်။အဲ့ဒီအကြောင်းအရာကိုကျွန်တော်တို့နောက်ပိုင်းမှာဒီထက်ပို့ပြီးတော့ ਨੇ အောင်ကျွန်တော်တို့ထပ်မှပြီးတော့ကျွန်တော်ရှင်းပြပါမယ်ပြောပြပါမယ်။ဟုတ်ပြီဒီတော့ဒီနားလည်မှုလွဲတဲ့ဟာတစ်ခုရှိတယ်။နောက်တစ်ခုကတော့ ancient near east လို့ခေါ်တဲ့စာပေတွေပေါ့နော်။အဲ့ဒီ theme the spirit of god ဖြစ်စေ the spirit of the lord ဖြစ်စေအဲ့ဒီလိုအလားတူစာပေမျိုးလောဝမရှိဘူးပြောချင်တာကဓမ္မဟောင်းကာလမှာဖယားကိုမတိတဲ့လူတွေရဲ့စာပေထဲမှာဒီလိုစကားလုံးမျိုးမတွေ့ဘူးဖယားသခင်ရဲ့ဝိညာဉ်တော်သာဝရဖယားကြီးဝိညာဉ်တော်စသဖြင့်ဖြစ်စေတခုခုရဲ့ဝိညာဉ်ဖယားတခုခုရဲ့ဝိညာဉ်ဆိုတဲ့စကားလုံးအတုံးတော့မရှိဘူးစသက်အရေးကြီးတယ်ဒါကမဖြစ်လို့လဲဆိုတော့ကျွန်တော်မိခွန်းတခုမိမယ်သခင်ယေရှုရဲ့ဝိညာဉ်ဆိုရင်ဘယ်သူလဲသခင်ယေရှုရဲ့ဝိညာဉ်ဆိုဘာတူလဲခမည်းတော်ရဲ့ဝိညာဉ်ဆိုဘာတူလဲသခင်ယေရှုရဲ့ဝိညာဉ်ဆိုရောအဲအဲ့ဒါလေးကိုကျွန်တော်တို့မကွဲဘူးဆိုရင်အာအဲ့ဒီသူ့ရဲ့ဝိညာဉ်ဆိုတော့ခံပေါ်ရဲ့ဝိညာဉ်ဆိုရင်တော့ကျွန်တော်တို့
ကျွန်တော်ဟာထင်မှာပေါ့ကျွန်တော်ပဲထင်မှာပေါ့လူတွေကဒါပေမဲ့ကျမ်းစာထဲမှာเนาะဘုရားသခင်ရဲ့ဝိညာဉ်လို့ရေးရယ်တန်ရှင်တော်ဝိညာဉ်တော်ပြောတာဖြစ်တယ်ထာဝရဘုရားရဲ့ဝိညာဉ်လို့ရေးရယ်တန်ရှင်တော်ဝိညာဉ်တော်ပြောတာဖြစ်တယ်ငါဤဝိညာဉ်လို့ပြောရင်တန်ရှင်တော်ဝိညာဉ်တော်ကိုပဲပြောတာဖြစ်သူတင့်ရကိုရောရဲ့ဝိညာဉ်တော်တင့်ရဲ့ဝိညာဉ် your spirit ဆိုတဲ့စကားလုံးတွေကလည်းတန်ရှင်တော်ဝိညာဉ်တော်တွေဖြစ်တယ်အဲ့ဒါကြောင့်သခင်ယေရှုရဲ့ဝိညာဉ်လို့ပြောရင်လည်းတန်ရှင်တော်ဝိညာဉ်တော်ကိုပြောနေတာဖြစ်တယ်ဆိုအလားသူစကားလုံးမျိုးဓမ္မဟောင်းထဲမှာသူတို့ရဲ့ကျမ်းပြိုင်တွေမှာမရှိဘူးဆိုတာကိုလေ့လာသူများက expert တွေကပြောတဲ့အကြောင်းကျွန်တော်တို့တွေ့ရတယ်ဆိုတော့အဲ့ဒီသူတို့ဖျားတွေမှာနော်တန်ရှင်းသူတို့ဖျားတွေမှာဝိညာဉ်ရှိတယ်စသဖြင့်ဖြစ်စေဒါမှမဟုတ်ရင်ဝိညာဉ်ကိုပေးတယ်စသဖြင့်ဖြစ်စေအဲ့လိုစကားလုံးမျိုးမရှိဘူးလို့ရေးထားပါတယ်ဟုတ်ပြီနောက်တစ်ခုကလူတွေများစွာကတဲ့တန်ရှင်းသောဝိညာဉ်ကိုပိုင်ဆိုင်ခြင်းကြတယ်တဲ့ပိုင်ဆိုင်ခြင်းလားဆိုတော့နော်တန်ရှင်းသောဝိညာဉ်ပိုင်ဆိုင်ခြင်းတဲ့သူ့ရဲ့တကို့ကိုလည်းပိုင်ဆိုင်ခြင်းတဲ့ဒါပေမဲ့တဲ့နော်တကယ်တော့တဲ့တန်ရှင်းသောဝိညာဉ်တော်ကျွန်တော်တို့ကိုပိုင်ရမှာဖြစ်တယ်တဲ့ကျွန်တော်တို့သူ့ပိုင်ရမှာမဟုတ်သူဟာကျွန်တော်ကိုပိုင်ရမှာဖြစ်တယ်တဲ့ကျွန်တော်တို့ကတန်ရှင်းသောဝိညာဉ်တော်သုံးလုံးမရဘူးတဲ့တန်ရှင်းသောဝိညာဉ်ကျွန်တော်တို့သုံးလို့ပဲရတာတဲ့အဲ့ဒါလေးကိုကျွန်တော်နားလည်ဖို့လိုရတယ်ဆိုတော့ကျွန်တော်တို့တန်ရှင်းသောဝိညာဉ်ကိုပိုင်ခြင်းတဲ့ဖယားကိုပိုင်ခြင်းတဲ့လိုမျိုးဖြစ်တာပေါ့ဒါပေမဲ့တကယ်တော့ကျွန်တော်တို့ကဖယားရဲ့အပိုင်ဖြစ်တယ်မဟုတ်လားဒီတော့အဲ့ဒီနှစ်ခုရဲ့နာဟာကွာဟမှုလေးကျွန်တော်နားလည်မယ်ဆိုရင်တော့ကျွန်တော်တို့အနေနဲ့ဒါလေးကိုနားလည်မယ်ဆိုရင်တန်ရှင်းတော်ဝိညာဉ်တော်ကိုအနည်းငယ်ဒီမှာနည်းနည်းလေးအရင်တော့ထပ်ဆံပို့ပြီးတော့တည်သွားလိမ့်မယ်ထင်တယ်။ဟုတ်ပြီ။ကျွန်တော်ဟေဘရူးစကားလုံးလို့ပေါ့နော်ဒရူအာလို့ခေါ်တယ်။ဟိုမှာနော်ဟိုပါတယ်တချို့နော်ဒရူအာလို့အတန်ထွက်တယ်ပေါ့နော်အဲ့ဒီဒရူအာဆိုတာကဟေဘရဲစာထဲမှာအဲ့ဒီစကားလုံးကိုအနဲ့အတိတ်ပဲအမျိုးမျိုးနဲ့ဘာသာပြန်လေးရှိတယ်။အဲ့ဒီအဲမှာအနဲ့အတိတ်ပဲအမျိုးမျိုးအပြင်အုပ်စုခွဲမယ်ဆိုအုပ်စု6ခုတောင်ရှိတယ်တဲ့။ပထမအုပ်စုကတော့နော်တဘာဝတွေမှာ3လေးရှိတယ်။တဘာဝတွေဆိုဥပမာအဖြစ်လေတို့နော်ပြီးတော့လေတိုက်တာတို့နော်အဲ့လိုမျိုးနေရာတွေမှာအသုံးပြုလေးရှိတယ်တဲ့နော်ဆိုတော့အဲ့ဒါ30ရာခိုင်နှုန်းလောက်သုံးတယ်တဲ့။ပြီးတော့လူသားတွေမှာလည်းသူကသုံးတယ်။အဲ့တော့အသက်တို့အသက်ရှူတယ်ဆိုတဲ့စကားလုံးတို့လူတွေရဲ့အကျင့်စာရိတ္တတို့ပြီးတော့လူတွေရဲ့သဘောထားတို့အဲ့ဒီလိုနေရာမျိုးမှာလဲသုံးတယ်တဲ့ကျမ်းစာထဲမှာအချိန်ပေါင်း130ချိန်တောင်ရှိတယ်ဒီနေ့ကျွန်တော်တို့လေ့လာမှာတော့တန်ရှင်းသောဝိညာဉ်တော်နဲ့ဖယားဘယ်လိုဆက်ဆက်မှုရှိသလဲဒါမှမဟုတ်ဖယားဆိုတဲ့အတုံးလုံးတွေကိုကျွန်တော်ကြည့်သွားမှာပဲဖြစ်တယ်တခြားဟာတွေမကြည့်ဘူးပေါ့နော်အဲ့ဒါတောင်မှအကုန်လုံးအသေးစိတ်ကြည့်အားမမဟုတ်ဘူးဖယားနဲ့ပတ်သက်လာပြီဆိုရင်တော့ဘာသာပြန်တဲ့အခါမှာတော့ Spirit of God the Spirit of the Lordဖယားသခင်ရဲ့ဝိညာဉ်တော်ဒါမှမဟုတ်ထာဝရဖယားကြီးဝိညာဉ်တော်ဒါမှမဟုတ်တန့်ရှင်းသောဝိညာဉ်တော်အချိန်ပေါင်း123ချိန်ကြော်ပါတယ်ပေါ့နော်ဆိုတော့စုစုပေါင်းဓမ္မဟောင်းရဲ့30အရာခိုင်နှုန်းလောက်ဟာအဲ့ဒီစကားလုံးကျွန်တော်တို့တွေ့ရတာဖြစ်တယ်ပြီးတော့နောက်တစ်ခုကတော့တဘာဝလွန် supernatural ပေါ့နော်ပြီးတော့ abstract ဆိုတဲ့စိတ်တစားနဲ့ပတ်သက်တဲ့အတုံးလုံးတွေပြီးတော့ spatial ဆိုတဲ့နော်အကွာအဝေးအကြာကြာချိန်စတဲ့အတုံးလုံးတွေမှာလည်းသုံးလုံးတာတွေ့ရတယ်ဒီတော့ကျွန်တော်တို့ divine ဖယားနဲ့ပတ်သက်တဲ့အပိုင်းကံတကိုပဲအဲ့ဒါတောင်အကုန်လုံးသွားနိုင်မှာမဟုတ်ဘူးအချိန်ကလည်းကန့်သတ်ဖြစ်တယ်လို့အရန်လည်းနဲ့နေပြီးကျေပြတ်လွန်းတာပေါ့နော်ဆိုတော့သူ့ရဲ့အသုံးလုံးစကားလုံးတော့ခုနရွဆိုတဲ့စကားလုံး389ချိန်ဓမ္မဟောင်းထဲမှာတွေ့ရတယ်တဲ့ဆိုတော့ Hebrew လို့က398ချိန်ပါပြီးတော့ Aramic ဘာသာစကားလို့70ချိန်ပါတယ်လို့ပညာရှိတွေကသူတို့အဲ့ဒီလိုမျိုးအမျိုးအစားခွဲပြီးတော့ပိုင်းချထားတယ်ဆိုတာတွေ့ရတယ်။ဟုတ်ပြီ။ဒီတော့အာရာမစ်စကားတော့ကျွန်တော်ယုံကြည်တယ်ဒန်ယေလအထက်မှာပဲအထူးသဖြင့်ကျွန်တော်တွေ့ရလိမ့်မယ်လို့ထင်တယ်။ပြီးတော့ The Holy Spirit တန်ရှင်းသောဝိညာဉ်တော်ဆိုတဲ့တိကျတဲ့အသုံးအနှုန်းပေါ့နော်။ဓမ္မတိကျမ်းမှာတော့အများကြီးပဲတန်ရှင်းသောဝိညာဉ်တော်ဆိုတာ။ဒါပေမဲ့ဓမ္မဟောင်းကျမ်းထဲမှာ3ချိန်ပဲတွေ့ရတယ်တဲ့။တန်ရှင်းသောဝိညာဉ်တော်ဒီအတွဲနဲ့သုံးထားတဲ့စကားလုံးပေါ့နော်။50ခုမြောက်သောစာလံပိုက်ငယ်17ရဲ့ဟေရှေယ63:10 17ရဲ့အဲ့ဒီမှာတွေ့ရတယ်ဆိုတော့ရှင်တော်ဝိညာဉ်တော်ကိုယုတ်သိမ်းတော်မမူပါနဲ့ဒါဒါဝိကသူ့ထဲကနေဝိညာဉ်တော်မယုတ်သိမ်းတဲ့အကြောင်းဖျားစီမှာတောင်းပန်ခြင်းဖြစ်တယ်နောက်တစ်ခုကတော့အသက်ရှင်တော်ဝိညာဉ်တော်ကိုနာစေကြ၏နောက်တစ်ခုကတော့မိမိလူတို့ထဲ၌တန်ရှင်တော်ဝိညာဉ်တော်ကိုတွင်းလျက်ဆိုတဲ့တန်ရှင်တော်ဝိညာဉ်တော်ဟာလူတွေထဲမှာချိန်ဝတ်တဲ့အကြောင်းတနည်းအားဖြင့်ကျွန်တော်တွေ့ရခြင်းဖြစ်တယ်နောက်တစ်ခုကတော့တခြားကျမ်းချက်တွေကျွန်တော်လေ့လာမယ်ကျွန်တော်အများကြီး detail တော့မသွားခြင်းဘူးပေါ့နော်ခဏကျွန်တော်ပြောပြပြီးဟုတ်ပြီကျွန်တော်တို့ခုနအတန်ရှင်းသောဝိညာဉ်တော်နဲ့ဘုရားသခင်ရဲ့ဝိညာဉ်နဲ့ထာဝရဘုရား၏ဝိညာဉ်နဲ့ဒီ3လုံးစလုံးဟာ interchangeable လဲလို့ရတယ်3လုံးလို့ရတယ်ဆိုတာကျွန်တော်အနေနဲ့
နောက်တစ်ခါပြန်ပြောချင်တယ်အဲ့ဒါကိုတော့တိရခိုင်း30အငယ်6နဲ့အငယ်30ကိုခိုင်းနိုင်ပြီးတော့ကြည့်တဲ့အခါမှာနော်အငယ်6မှာတော့သာဝရဘုရားကြီးဝိညာဉ်တော်တနည်းအားဖြင့် the spirit of the lord လို့သုံးထားတယ်ပြီးတော့အငယ်30မှာကျတော့ဘုရားသခင်ရဲ့ဝိညာဉ်တော် the spirit of god ဆိုပြီးတော့သုံးထုံးထားတယ်ဒီတော့ဒီနှစ်ခုဟာအတူတူပဲပုံကိုတပါးတည်းပဲပြောနေတာဖြစ်တဲ့အတွက်ကြောင့်ဒီစကားလုံးကိုဘယ်လိုပဲဖလှယ်ပြီးသုံးသုံးအတိတ်ပဲအတူတူပဲဆိုတာကိုကျွန်တော်လည်းနားလည်ဆီချင်တယ်ဆိုတော့ကျမ်းစာကိုကျွန်တော်ဓမ္မဟောင်းကိုခွဲလိုက်တဲ့အခါမှာအပိုင်း3ပိုင်းတွေ့ရတယ်ပထမတစ်ခုကတော့ဒိုရာလို့ခေါ်တဲ့မောရှေရဲ့ကျမ်းတနည်းအားဖြင့်ပိညတိကျမ်းလို့ခေါ်တယ်နောက်တစ်ခုကတော့ပရောဖက်ရေးတဲ့ကျမ်းဖြစ်တယ်ပြီးတော့နောက်တစ်ခုကတော့ဆာလံလို့ခေါ်တဲ့ဒါမှမဟုတ်ရင်ကဗျာလို့ခေါ်မလားဝတ္ထုလို့ခေါ်မလားအဲ့ဒီအပိုင်းတွေဖြစ်တယ်အဲ့ဒီအပိုင်းတွေထဲမှာကျွန်တော်ဒီနေ့ဒိုရာထဲကတချို့ကိုကျွန်တော်ဒီမောရှေရေးတဲ့ပိညတ်တော်ပိညတိကျမ်းထဲကတချို့ကိုကျွန်တော်ကောက်နှုတ်လာခဲ့တယ်ဒါပေမဲ့ကျွန်တော်အကုန်လုံးပြောမှာမဟုတ်ဘူးเนาะဆိုနံပါတ်1မှာတော့ကပောက်ကြံခန်းကြီးတဲ့အငယ်နှစ်မှာနဲ့နဲ့ရရက်ကိုမောင်မိုက်ဖုံးလို့ရဘုရားသခင်ဝိညာဉ်တော်ဒီရေမျက်နှာပြင်ပေါ်မှာလှုပ်ရှားတော်မူ၏ hovering ဖြစ်တယ်လို့เนาะခိုင်းနိုင်ထားတယ်ဆိုတော့ဥပမာတိတ်ငဲ့တကောင်ကသူ့ရဲ့တားကောင်တားကိုထိမ့်သိမ့်တဲ့အခါမှာဖြစ်စေတားကောင်ကိုဖမ်းတော်မဲ့အခါမှာဖြစ်တော့အပေါ်မှာရစ်ဝဲပြီးတော့ပြန်တဲ့သဘောမျိုးတန်ရှင်းသောဝိညာဉ်တော်ကဒီရေမျက်နှာပြင်ပေါ်မှာလှုပ်ရှားပြီးတော့သူ့ရဲ့တားသမီးတွေကိုဖန်ဆင်းခြင်းမှာကြည်ရှုတဲ့အကြောင်းကျွန်တော်တို့ကိုခိုင်းနိုင်ပြီးတော့ဖော်ပြထားတာဖြစ်တဲ့ဆိုလိုတဲ့သဘောကကဘာကြီးကိုစဖန်ဆင်းလိုက်တယ်ကောင်းကင်တဲ့မြေကြီးကိုဖန်ဆင်းလိုက်တာနဲ့အခန်းငယ်နှစ်မှာတိန်ကနေတန်ရှင်းသောဝိညာဉ်ကိုကျွန်တော်စတွေ့တယ်ဆိုတော့ကဘာဦးချန်းခန်းကြီးတင်ငယ်တက်မှာအစအုံးနဲ့ဖရာသခင်ဒီလို့စသုံးနှုန်းကြတဲ့အဲ့ဒီဖရာသခင်ဆိုတဲ့စကားလုံးကဟေဘရဲစကားလုံးမှာ Elohim လို့သုံးထားတယ် Elohim ဆိုတာကအများနဲ့ဆိုင်တဲ့စကားလုံးဝေါ်ဟာရာဖြစ်တယ်ဆိုတော့အခန်းငယ်20ထောက်နဲ့ဆက်ခွန်လောက်ရတဲ့ခါကျငါတို့တရားနဲ့ညီလူကိုဖန်ဆင်းကြဆုလို့ရေးထားတယ်။အဲ့ဒီတော့ခမီးတော်သားတော်တန်ရှင်းသောဝိညာဉ်တော်ပါเจ้าကိုယောဟန်ခိုင်းတဲ့ငယ်တစ်ကနေတုံးကိုဖတ်မယ်ဆိုရင်ပဲပြန်ပြီးတော့ကြည့်လို့ရတယ်။ဒီတော့ဝိညာဉ်တော်ဟာဖန်ဆင်းစကတဲ့ကပါဝင်နေဆိုတာကျွန်တော်တွေ့ရတယ်။ခန်းကြီး6ငယ်3မှာတော့เนาะနောဤခက်မှာငါဝိညာဉ်ကလူတွေကိုအစင်မဆုံးမရအောင်ပြောချင်တာကငါသူတို့ကိုပြောလဲသူတို့နားမထောင်ဘူးလို့ပြောတာဖြစ်တယ်။ဟုတ်တယ်နော်တန်ရှင်းသောဝိညာဉ်ကျွန်တော်တို့စိတ်နာပြီဆိုရင်ဘလို့ပျော်လို့မရတော့ပျော်လို့မရတဲ့အစီအစဉ်ရောက်သွားပြီဆိုရင်တော့လက်လာနဲ့တန်ရှင်းသောဝိညာဉ်တော်ကလက်မြောက်တယ်တို့အဖွဲ့တော်မဟုတ်ပါဘူးနော်တန်ရှင်းသောဝိညာဉ်တော်လက်မြောက်တဲ့အဖွဲ့တော်မဟုတ်ပါဘူးနော် okay ဆိုတော့ကျွန်တော်တို့တန်ရှင်းသောဝိညာဉ်တော်လက်မြောက်မမြောက်ရအောင်ကျွန်တော်တို့လက်မြောက်ဖို့လိုအပ်တယ်ဟုတ်ပြီနော်ကပောက်ကြံခန်းရေး40ငွေ38မှာဖာရောမင်းကဘုရားသခင်ဝိညာဉ်ကိုရ၍တကယ်တော့အော်စရာကောင်းတယ်ဖာရောလိုဘုရားကိုမတီးတဲ့လူတယောက်ကဘုရားသခင်ရဲ့ဒီခုနကျွန်တော်တို့အရှိပိုင်းမှာရှိတဲ့စာပေတွေအရ the spirit of god ဖယားသခင်ရဲ့ဝိညာဉ်ဆိုတာဘယ်သူမှမသုံးတော့လို့ကျွန်တော်ပြောထားတာเนาะဒါပေမဲ့ Egypt ဘယင်ကြီးကကျမ်းစာထဲမှာတော့ဒီစကားလုံးကိုသူသုံးထားတယ်အပြင်စာမှာသာမတွေ့တာเนาะ Egypt Pharaoh ကဒီစကားလုံးကိုသုံးထားတာအံ့ဩစရာတွေ့ရတယ်အခန်းကြီးထွမြောက်ကြံခိုင်း15ငယ်8မှာနှာခေါင်းတော်လေအားဖြင့်ဒီစကားလုံးကလည်းသူရဲ့မူရင်းကြီးတဲ့အခါမှာ Roa ဆိုတဲ့စကားလုံးဖြစ်တယ်เนาะထွမြောက်ကြံခိုင်း15ငယ်30မှာလည်းကိုတော်ဒီလေကိုမှုတ်ဆိုတဲ့စကားလုံးဒါကဖယားသခင်ကဒီပင်လယ်ကိုဖြတ်ပင်လယ်ကူးတဲ့စစ်သားတွေကိုဖျက်ဆီးတဲ့အကြောင်းတွေဖြစ်တယ်ထွတ်မြောက်ကျမ်း28ငွေ3ထဲမှာငါပေးသောညံကိုရသောဆိုတော့အဲ့ဒီနေရာမှာအဲ့ဒီစကားလုံးကလည်းရောဆိုတဲ့စကားလုံးပဲခန်းကြီးနံပါတ်9မှာထွတ်မြောက်ကျမ်း37ငွေ3မှာနှာခေါင်းတော်လေအားဖြင့်ထွတ်မြောက်ကျမ်း35ငွေ37မှာညံပညာနဲ့တကောတိတ်ပါတမျိုးမျိုးကိုပေး၍တန်ရှင်းသောဝိညာဉ်တော်ကဓမ္မဟောင်းထဲမှာလေ့လာတဲ့အခါမှာလူကိုကျွမ်းကျင်ခြင်းကိုပေးတယ်ဆိုတော့တွေ့ရတယ်။မောရှေကတဲကိုဆောက်တဲ့အခါမှာကျွမ်းကျင်အောင်ပေးတယ်။ဒီစကားလုံးကလည်းဒီမှာပဲကျွန်တော်တွေ့ရတာဖြစ်တယ်။ဆိုတော့ဒီထက်မှာလက်မှုတော်တဲ့လူဘယ်နှယောက်ရှိလဲတော့မသိဘူးပေါ့နော်။တချို့လူတွေကဟိုလက်သမားတခုခုလုပ်မယ်ဆိုရင်လက်ကအရန်တော်တယ်။ကျွန်တော်အဖေတော့အဲ့ထက်မှမပါဘူးပေါ့နော်။ကျွန်တော်အဖေကျွန်တော်အကိုတွေကအမြဲတမ်းနောက်အကိုတွေဆိုတာကျွန်တော်ဦးလေးလို့ပေါ့။အကိုဝန်းခွဲအကိုတွေပေါ့နော်။မပြောဘူးလဲဆိုတော့6-5မူလို့ပဲခေါ်လာမသိဘူးပြင်ပြားကျွန်တော်တို့ပြင်ပြားတွေပေါ့နော်ပြင်ပြားတော်တော်လေးပါတယ်9မူလောက်ရှိတဲ့ထူတွေထဲမှာနှစ်လက်မတို့သုံးလက်မတို့တန်ချောင်းတွေနဲ့သူကရိုက်လိရှိတယ်ဖေကဆိုတော့ခွဲတာပေါ်ပဲပြင်ပြားခံနိုင်ကြလေအဲ့လောက်ဟုတ်တယ်မလားဆိုတော့အဖေကအဲလက်သမားအရာမှာဆိုရင်တော့မတော်ဘူးဒါပေမဲ့လူတချို့ကလက်သမားအရာမှာအရန်တော်တယ်ဟိုဟာကျွန်တော်သိသလောက်ဒါစွမ်းရဲ့အဖေဆိုရင်စပိန်တွေဘာတွေလေမရှိတာတောင်မှသူဒီလိုခါရင်တောင်မှလေပြည့်တယ်လို့ပြောတယ်။စပိန်လေမရှိတာတော့ဒီလိုခါ။သူကဘယ်ရရထားလဲဘယ်လိုပညာမျိုးလဲကျွန်တော်နားမလဲ။ဒါပေမဲ့အဲအဲ့ဒီလိုတခုခုဆိုရင်ခဏလေးနဲ့တတ်မြောက်နိုင်တဲ့လူတွေရှိတယ်။ဘယ်အလားတလဲဆိုတော့
ကျမ်းစာထဲမှာကျွန်တော်ကျမ်းစာရကျတယ်ဝိညာဉ်တော်ကပေးတယ်လို့ပြောတယ်ကျွန်တော်ထဲမှာတင်လို့လက်မှုရေးရတော်တယ်ဆိုရင်ကိုတိုင်းကျွမ်းကျင်တယ်လို့မထင်နဲ့ဖျားပေးထားတာဖြစ်တယ်ဆိုတော့ပေးတဲ့အရှင်ကိုကျွန်တော်ယေရှုတင်ဖို့လိုတယ်မတင်ဘူးဆိုရင်တော့ဒါလည်းကိုယ်သဘောပဲပေါ့နော်ဒါပေမဲ့ယေရှုမတင်တတ်တဲ့လူတော့ဖျားကတော့မချိုက်ဘူးဗျနော်အဲ့ဒါလေးတစ်ခုကျွန်တော်တီးဖို့လိုတယ်ဟောကျွန်တော်ရှိတာပေါ့ဆရာဦးနန္ဒဆိုရင်တော့လက်မှုတော်တယ်လို့ပြောမှာပေါ့နော်စူဆန်လေးလာမှုလည်းပါတယ်ဒါပေမဲ့လက်မှုတော်တာပေါ့နော်တနည်းအားဖြင့်ဒါဖုန်းဆိုတာလည်းတနည်းအားဖြင့်လူတိုင်းကင်လို့ရတဲ့ကိစ္စမျိုးမဟုတ်ပေါ့နော်ဟုတ်ပြီဆက်လေးမှာတောလေချမ်း24ငွေနှစ်မှာဘုရားသခင်ဝိညာဉ်တော်ဒီသူ့အပေါ်မှာတက်ရောက်တယ်။အော်ဖျားကဝိညာဉ်တော်အားဖြင့်လူတွေကိုလွမ်းမိုးတယ်သူ့အပေါ်မှာတက်ရောက်တယ်။ဆိုတော့တခုခုဖြစ်တော့မယ်ဆိုရင်နော်ဝိညာဉ်တော်ရဲ့လွမ်းမိုးခြင်းဒါတကယ်တော့တမန်ကျမ်းစာတောက်အလုံးထဲမှာပထမဆုံးဝိညာဉ်တော်လွမ်းမိုးခြင်းခံရတာနော်အာဘာလမ်ဖြစ်တယ်သူစမ်းတယ်နော်သူကဟိုတကယ်တော့ဖျားလူတွေကိုချိန်ဆဖို့ရှိနေတဲ့လူကဝိညာဉ်တော်ရတဲ့အကြောင်းကျွန်တော်တွေ့ရတယ်ဟုတ်ပြီဒီတော့အဆိုလိုတာကဝိညာဉ်တော်ကျွန်တော်ပေါ်မှာအချိန်တိုင်းရှိနေတယ်လို့ကျွန်တော်ထင်ရတယ်ဒါပေမဲ့အထူးသဖြင့်တန်ရှင်းသောဝိညာဉ်တော်ကျွန်တော်ပေါ်တက်ရောက်ပြီးတော့အမှုတစ်ခုခုကိုဆောင်ရွက်ဖို့ရတယ်လိုအပ်တဲ့တကိုးကိုပေးတဲ့အချိန်ရှိတယ်ကျွန်တော်အဲ့ဒါဓမ္မဟောင်းထဲမှာအထူးသဖြင့်တွေ့ရတယ်နော်ဥပမာအရှမ်းဆုံးဆိုရင်နေရင်တိုင်းဘာမှမဖြစ်ဘူးဒါပေမဲ့အန်ဒီယန်နဲ့တွေ့လာပြီဆိုရင်တန်ရှင်းသောဝိညာဉ်တော်ကအကြီးအကျယ်သူ့ပေါ်မှာheavily လို့ရေးထားတယ်အင်္ဂလိပ်မှာเนาะအကြီးအကျယ်သူ့ပေါ်မှာတက်ရောက်တယ်ဆိုတော့တွေ့ရတခုကိုဆွဲပြီးတော့လူအများကြီးနဲ့သူချရနိုင်တယ်ဝိညာဉ်တော်ကသူ့ကိုအဲ့ဒီလိုအချိန်နဲ့အများအလုပ်လုပ်ပေးတယ်ကျွန်တော်တို့လည်းအဲ့ဒီလိုမျိုးကျွန်တော်မှာ skill ပုံမှန်ရှိတဲ့ဟာတော့ရှိနိုင်တယ်ဒါပေမဲ့တကယ်လိုအပ်တဲ့အချိန်မှာထုတ်သုံးနိုင်တဲ့ဟာမျိုးဖျားကပေးလိုက်တယ်ဆိုတော့အဲ့ဒါကိုဖျားမသိတဲ့လူကတော့သူတို့ will power လို့ပြောမလားမသိဘူးပေါ့နော်ကျွန်တော်စဉ်းစားမိတာပေါ့နော်အော်ကျုံမူလာတော့မသိဘူးကျွန်တော်အိမ်မင်းသားမှာမီးလောင်တော့ကျွန်တော်အိမ်ကိုက်ရဲ့ပေါ့နော်မီးလောင်တော့ကျွန်တော်တို့ကတော့နှစ်တစ်ကူလာမသိဘူးအဲ့ဒါသူများအိမ်မှာသူများတွေကနဲ့သွားကြည့်နေတာကြည့်နေချင်းအိမ်မီးလောင်တော့လမ်းကြည့်လိုက်တော့ကျွန်တော်အိမ်နဲ့တူနေတာပေါ့ဝေးကနေအိမ်မီးလောင်နေဆိုတော့အိမ်ကိုက်ရဲ့ဆိုတော့ကိုယ်အိမ်ချင်းတာခြံတကားကအခုကျွန်တော်အရက်ဒီလောက်ရှိနေတယ်အဲ့တော့ကျွန်တော်နည်းနည်းပူငယ်ရဲပေါ့နော်အဲ့ဒါကိုလေကျွန်တော်ပြန်စင်းစားတော့ကျွန်တော်ဘယ်လိုကြော်လိုက်လဲတော့မသိတော့ဝုန်းကနေကျွန်တော်ခုံကြော်လိုက်တယ်ပြီးတော့ကျွန်တော်မှာဓာတ်အိုးဒီလောက်အခုဆိုရင်ဒီလောက်ရှိမှထင်တယ်ပေါ့နော်ဓာတ်အိုးကြီးပေါ့အဲ့ဒါမှကျွန်တော်ရေအပြည့်ထည့်ပြီးတော့လေကားနဲ့ကျွန်တော်တို့ရဲ့ခေါင်မိုးပေါ်မှာလေကားကိုကျွန်တော်တို့ဒီမီတက်တွေကအာကျွန်တော်တို့ကိုလုတ်ခိုင်းထားတဲ့ဝါးနဲ့လုတ်ထားတဲ့လေကားရှိတယ်အဲ့လေကားကိုထောင်ပြီးတော့အဲ့ဒီအိုးကြီးကိုကျွန်တော်မှာပြီးတော့လေကားပေါ်တက်သွားတယ်ကျွန်တော်ပြန်စဉ်းစားတော့အဲ့လိုအိုးအပြည့်နဲ့ရေလည်းရှိသေးတယ်အဲ့ဒီလေကားလည်းအလောက်ခိုင်မှာမဟုတ်ဘူးအဲ့လိုကျွန်တော်ဘယ်လိုပေါ်တက်လဲအပေါ်ရောက်တော့ကျွန်တော်ကဟိုဖက်ကနေတက်လာတဲ့ဟိုမီးပန်းတွေပေါ့နော်ကျွန်တော်အိမ်ပေါ်မှာကြောက်အောင်ကြားရင်လည်းကျွန်တော်ရေတဲ့လောက်အောင်ကျွန်တော်စောင့်တာပေါ့နော်ဆိုတော့ကျွန်တော်မှလည်းကျွန်တော်မမီသေးတယ်ကျွန်တော်တို့တွေအိမ်ပေါ်ကနေဟိုအိမ်ထက်မှာရှိတဲ့တစ်တာတွေအကုန်လုံးအောက်ကိုဆွဲချတာအာချလာတော့ကတယောက်တစ်လုံးစီမှလာကြတာပေါ့ပြန်တင်တော့နှစ်ယောက်မနိုင်တော့ဟာပြန်မှလို့မရဆိုတော့လိုအပ်တဲ့အချိန်မှာဘာဘယ်ကရလဲမသိတဲ့ခွန်အားတွေကျွန်တော်ရှိနိုင်တယ်ဆိုတော့အဲ့ဒါကတော့ကျွန်တော်တို့ပုံမှန်ကြုံနေကြပေါ့နော်ဒါပေမဲ့ဖျားအမှုဆောင်တဲ့နေရာမှာထူးခြားစွာနဲ့ဖခင်ကတန်ရှင်းသောဝိညာဉ်တော်အားဖြင့်အမှုလုပ်တယ်အဲ့ဒါကိုကျွန်တော်တို့ဒီမှာစံစာထဲမှာတွေ့ရတယ်အဲ့ဒါတော့ရှမ်းစုံတယောက်တည်းမဟုတ်ဘူးဂီတောင်လည်းအဲ့ဒီအခွင့်ရရတယ်အဲ့လိုပဲဖခင်အမှုဆောင်တဲ့လူတွေအများကြီးကအဲ့ဒီအခွင့်ရတယ်ဆိုတာဆိုတော့အဲ့ဒီဝိညာဉ်တော်ဒီနေ့ထိ available ပေါ့နော်မင်းတို့တကိုးခံရမယ်ငါရဲ့တက်တည်ဖြစ်မယ်လို့တမန်တော်တို့ခိုင်းတင်ငယ်ရှစ်ထဲမှာရေးထားတယ်ဟုတ်တယ်မဟုတ်လားဆိုတော့ကျွန်တော်တို့ဖခင်အမှုအတွက်တွားရင်တော့ဖခင်ကလိုအပ်တဲ့အချိန်မှာပေးမှာဖြစ်တယ်ကျွန်တော်တို့ကတော့ဘာဆောင်လဲဆိုတော့ခွန်အားပေးရင်တွားမယ်ပေါ့အဲအိမ်ထဲနေထိုင်ဆောင်တော့ဘယ်ရမလဲအဲ့လိုမျိုးမရအောင်ကျွန်တော်တို့ဂတိပေးထားတာဒီအိမ်ထဲမှာထိုင်ဆောင်ဖို့မဟုတ်တော့ဘူးအဲအဲ့ဒီအကြောင်းတော့မှပြန်ပြောမယ်ဆိုတော့တန်ရှင်းသောဝိညာဉ်တော်ကတမန်တော်ဝိထုခိုင်းနှစ်မှာဟုတ်တယ်အိမ်ထဲမှာထိုင်ဆောင်ဖို့ဟိုယေရုရှလင်မှာဆောင်ဖို့ဒါကြောင့်မှဆုတောင်းပြီးဆောင်ဖို့ဖြစ်တယ်ကျွန်တော်တို့ကတော့ဝိညာဉ်တော်ရရင်အလုံးအမှုဆောင်မယ်ဝိညာဉ်တော်မရရင်တော့မဆောင်ဘူးခုခက်တရားဟောစရာတွေရဲ့အာဘော်တွေပေါ့နော်ဘာဖြစ်လို့ဆိုတော့ဝိညာဉ်တော်မရဘဲနဲ့ဘာမှမလုပ်နဲ့ဆိုတော့ဟောမရမချိန်မှာထိုင်ဆောင်တော့ဖခင်ကကျွန်တော်တို့ကိုတဖြည်းဖြည်းနဲ့လမ်းညွှန်ပြတုံးအာကျွန်တော်တို့အသုံးပြုသွားနိုင်တာဖြစ်တယ်ဟုတ်ပြီအခန်းကြီး29အငယ်18မှာတောလေရာကြမ်းဖြစ်လိမ့်မယ်နော်ဆိုတော့ထာဝရဖခင်ကလည်းဝိညာဉ်တော်ကိုရသောနှုံဤသားယောရှုဖြစ်မယ် sorry နော်တရားတူကြီးယောရှုမဖြစ်နိုင်ဘူးယောရှုမဖြစ်နိုင်ဘူးဒါကပန်တတုတ်ထဲကထူရာထဲကဆိုတော့ယောရှုမဟုတ်တော့ဘူးနော်ဆိုတော့တရားသူကြီးမဆာခန်းကြီးsorry အဲ့ဒါတော့လေရကြဖြစ်လိမ့်မယ်တရားသူကြီးမဆာခိုင်း34ငွေ6မှာလဲပညာတဘောနဲ့ပြည့်စုံသောသူဖြစ်၍
ပညာရောပေးနိုင်တယ်ခွန်အားလည်းပေးနိုင်တယ်ကျွမ်းကျင်ခြင်းလည်းပေးနိုင်တယ်ဖယားသခင်ကတန်ရှင်းသောဝိညာဉ်တော်ကိုအဲ့လိုနေရာမျိုးမှာသူ့လူတွေကိုဖယားကသူ့ကိုဆောင်မဖို့အဲ့လိုပေးထားတာဖြစ်တယ်ဆိုတာသိရတယ်ဟုတ်ပြီ the spirit of god ဆိုတဲ့အတော်အနုံလေးကိုကျွန်တော် NKJV မှာစုဆောင်းထားတာကျမ်းချက်လေးတွေမှာကျွန်တော်ရေးထားတယ်1 4 6 8 9 9ခုလောက်ရှိတာပေါ့ the spirit of god ဆိုတဲ့စကားလုံးပေါ့နော်ဆိုတော့အထူးသဖြင့်ဒီokay ကျွန်တော်အနီရောင်လေးလုတ်ထားတဲ့ဟာလေးပဲကျွန်တော်ဒီနေ့ကြမ်းချက်ထဲမှာပေါ်ပြမယ်เนาะအကုန်လုံးမပြအောင်များလွန်းတယ်ပေါ့เนาะသူတည်င်းကိုတဲ့ရှော့လူကြားသောအခါဘုရားသခင်ဝိညာဉ်တော်တက်ရောက်၍သူဒီပြင်းစွာမြတ်ထွက်လာတယ်ရှော့လူကเนาะယန်သူတွေရဲ့အကြောင်းကြားတဲ့အခါမှာပြင်းစွာမြတ်ထွက်ပြီးတော့သူ့ကိုတန်ရှင်းသောဝိညာဉ်တော်အသုံးပြုတဲ့အကြောင်းတွေ့ရတာဖြစ်တယ်နောက်တစ်ခုတော့ယောဘခိုင်33ငယ်4မှာဘုရားသခင်ဝိညာဉ်တော်ဒီငါ့ကိုဖန်ဆင်းတော်မူပြီတဲ့ဖန်ဆင်းခြင်းမှာလူကိုဖန်ဆင်းတဲ့နေရာမှာလဲဝိညာဉ်တော်ပါကြောင်းကိုယောဘကတက်တည်ထူလိုက်တာဖြစ်တယ်ဟုတ်ပြီဒီတော့ဘုရားသခင်ရဲ့ Spirit of God ပေါ့နော်ဘုရားသခင်ရဲ့ဝိညာဉ်တော်ကအဲ့ဒီလိုအမှုပြုတယ်တနည်းဖြင့်ဒါတန်ရှင်းသောဝိညာဉ်တော်အလုပ်လုပ်တဲ့အကြောင်းကျွန်တော်တို့ရခြင်းဖြစ်တယ်နောက်တစ်ခုကတော့ The Spirit of the Lord ဘုရားသခင်သခင်ထာဝရဘုရား၏ဝိညာဉ်တော်ထာဝရဘုရား၏ဝိညာဉ်တော်လို့ပြောတဲ့အခါမှာရှမ်ဆုန်ကနော်ရှမ်ဆုန်လက်နဲ့တစ်စုံတစ်ခုမျိုးပွာတော်လဲထာဝရဘုရား၏ဝိညာဉ်တော်ဒီသူ့အပေါ်မှာတက်ရောက်တဲ့ဖြစ်ခုနကကျွန်တော်ပြောသိုင်းမယ်တန်ရှင်းသောဝိညာဉ်တော်သူ့အပေါ်မှာတက်ရောက်တဲ့အတွက်ကြောင့်သူကစိတ်တငယ်ကိုတဲ့ဆွဲဖြတ်တကယ်လို့ထိုချင်းတိတ်ကိုဆွဲဖြတ်တယ်ကျွန်တော်ငငယ်တုန်းကနားထောင်လို့အကောင်းဆုံးအခန်းကန်တာပေါ့ချင်းတိတ်ကြီးကိုဆွဲဖြတ်တယ်နော်ဒါအလွယ်တဲ့အလုပ်မဟုတ်ဘူးဆိုတော့ကျွန်တော်ဂျင်းပြသိတာလေကျွန်တော်ငငယ်တုန်းကအကြာဘူးတဲ့ကျွန်တော်ချင်းပုံပြင်တခုရှိတယ်ပုံပြင်လားဖြစ်မှန်လားဒေါက်တာလို့ခေါ်တယ်တကယ်ဖြစ်မှာပါရှိရတာဒေါက်တာကအရန်အားတန်တော့သူတို့စီမှာဒီရစ်ပူဇော်မဲ့အကောင်တွေနနောက်တွေလာပြီဆိုရင်သူကအရှိကနေစောင့်ပြီးတော့နနောက်လာသမျှကိုမျက်စိကိုကလော်ထုတ်တယ်ဟာမျက်စိကလော်ထုတ်တယ်အသေးကောင်လည်းမဟုတ်ဘူးเนาะကြက်ကလေးလည်းမဟုတ်ဘူးငှက်ကလေးလည်းမဟုတ်ဘူးနနောက်ဆိုတဲ့အကောင်ကြီးကိုမျက်စိကလော်ထုတ်တယ်ဆိုတော့ဘယ်လွယ်မလဲအဲ့ဒီလူသားဒီနေ့ခက်ရှင်းတော့လက်ဝဲထိုးခိုင်းမလို့နေစင်ပြင်မလဲပေါ့เนาะသူလက်ကပေါ့เนาะတကယ်အယိုးကတစ်ချောင်းပဲရှိတဲ့ပုံစံသူလက်ကလည်းဟိုကြောက်စရာကောင်းတဲ့ပုံစံကြောက်စရာဆိုတော့ပြောချင်တာချွန်ချွန်ရင်းပေါ့เนาะတကယ်ကိုမာတယ်လို့ပြောတယ်ဆိုတော့တောက်ထန်ကလေးလို့ပြောတဲ့ဒီအပင်တစ်မျိုးဆိုရင် तू ကတင်ပါနဲ့ညက်ပြီးတော့ तू နှုတ်လိုက်တာ तू များလက်နဲ့တောင်မနှုတ်နိုင်ပေါက်တူးနဲ့တူးရင်တောင်မရဘူးအဲ့ဒီအပင်ကတအားခိုင်တာ तू ကတင်ပါလေးနဲ့ညက်ပြီးတော့ဆဲထုတ်လိုက်တာဆိုတော့အဲ့လိုမျိုးဆိုတော့အဲ့လောက်တန်တာဖြစ်တယ်ဆိုတော့အဲ့လိုလူတွေကတော့အကောင်တယ်လို့ဖြန်ဖြန်နိုင်မှာမဲ့ဒီရှန်စုံကကြည့်ရတာကတာမန်မဟုတ်တဲ့ခွန်အားသူ့မှာအများတန်းရှိနေအဲ့ဒါကြောင့်သူရန်သူတွေကသူ့ကိုကျွန်တော်ရှန်ဆုံပုံဆွဲပြီဆိုရင်ဘယ်လိုဆွဲလဲဆိုတော့ဗလာတောင်းနဲ့ဆွဲထားတာဟုတ်တယ်နော်ကျွန်တော်ကစာတစ်ခုမှဖတ်ဘူးတယ်သူတာဗလာတောင်းရင်နဲ့သူရန်သူတွေကဒီလူခွန်အားကဘယ်ကလာတယ်လဲဆိုတာငါ့ကိုပြောပြပါလို့ဘယ်သူမှမေးမှာမဟုတ်ဘူးတဲ့သူဗလာကတာမန်ဗလာပဲရှိလို့ဖြစ်မှာတဲ့ကျွန်တော်စဉ်းစားတယ်ဟုတ်တယ်တာမန်ဗလာတော့ပဲရှိလို့ပဲရန်သူတွေနဲ့တိုက်ရင်နိုင်တဲ့အခါကျတော့ဒီကောင်ကဗလာလည်းမတောက်ပါဘူးဘယ်လိုဖြစ်တာလဲတအားတော်လွန်းတယ်လို့ပြောတာဖြစ်နိုင်တယ်ပေါ့နော်စဉ်းစားမိတာပါကျွန်တော်ရှန်ဆုံဆိုရင်တော့เนาะတွေ့သားတွေမုံမုံမောင်းမောင်းနဲ့เนาะခွန်အားရှိမဲ့ပုံစံလို့ကျွန်တော်အများတန်းတွေးတယ်ဒါပေမဲ့ရန်သူတွေကဒီလူကသူ့မှာတခုခုလေးဝက်ချက်ရှိနေမယ်ဒီလောက်အားတန်တာတော့ဆိုပြီးတော့သူ့ရန်သူတွေမေးလောက်အောင်ရှိခဲ့တယ်ဒါတော့တကယ်တော့သူ့ရဲ့လေဝက်ချက်ကတော့တန်ရှင်းသောဝိညာဉ်တော်ဖြစ်တယ်ဝိညာဉ်တော်နဲ့သူကပြည့်စုံနေတဲ့အတွက်ကြောင့်တန်ရှင်းသောဝိညာဉ်တော်သူ့ကိုအသုံးပြုတာဖြစ်တယ်ဟမ်နောက်တစ်ခုကတော့ဝိညာဉ်တော်ကသူ့ဆီအနေနဲ့ထွက်ပြေးလို့ရတယ်ကျွန်တော်ခုနကကျမ်းချက်လေးပေါ့နော်အဲ့ဒီအခန်းကြီးဒါကတော့တရားသူကြီးမဆာခန်းကြီးဆက်လေးငယ်6ပေါ့နော်အငယ်ဆက်6လောက်မှလာမသိဘူးရှန်ဆောင်အကြောင်းကျွန်တော်ဖတ်တာအယောင်ဝနေစရာအဲ့ဒီအခန်းလေးပေါ့နော်သူကိုဒေးလီလာကသွေးဆောင်ပြီးတော့တခုပြီးတခုလှုပ်ခိုင်းပြီးတော့နောက်ဆုံးကတော့ဟိုနောက်ဆုံးအနာကတ်လာတဲ့အခါသူ့စပင်ကိုနော်ဟိုရက်ကန်းနဲ့လိတ်ဖို့တွေပါတယ်ပြောလာဒါဆက်ဆက်လာပြီလေနော်သူ့စပင်နဲ့ကတ်လာပြီပြီးတဲ့အခါကျသူ့စပင်ကိုညက်ပါဆိုတဲ့အခါကျတော့အမျိုးသမီးကတော့လုံးဝပေါက်သွားပြီဒါတကယ်ပြောတာဖြစ်ပြီဆိုသူတိသွားအဲ့အခါကျတော့တိတ်ချအရက်တိုက်ပြီးတော့သူ့ပေါင်ပေါ်မှာအိတ်ခိုင်းပြီးတော့စပင်ကိုညက်ပေးညက်လိုက်တာအကုန်လုံးညက်လိုက်တဲ့အခါကျရှန်ဆုံရှန်ဆုံနေရန်သူတွေလာတယ်ဆိုတော့သူယုံကနေထပြီးတော့ချမယ်လို့တဲ့အခါမှာတဲ့ကျန်းစာဘလိုရေးထားလဲဆိုတော့သူ့စီကနေဖျားထွက်သွားကြောင်း तू မသိဘူးတဲ့ကျွန်တော်တို့နော်ကျွန်တော်ထင်တာဖျားကျွန်တော်တို့နဲ့အတူရှိတယ်ဆိုတာကိုတချိန်လုံးကျွန်တော်သိနေရမယ်လို့တခါလေထင်မိတတ်ကြတယ်။ဒါပေမဲ့ကို confidence ရှိနေသေးပေမဲ့ဖယားကျွန်တော်တို့နဲ့အတူမရှိတော့တဲ့အချိန်တွေရှိတတ်တယ်။
ဖယားစကားကိုကျွန်တော်နားမထောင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 ်ကြာလာတဲ့အခါကျတော့ဝိညာဉ်တော်ဆွန့်သွားတာဖြစ်တယ်။သူ့ကိုတစ်ကြိမ်တည်းဆန်းတာမဟုတ်တော့အကြိမ်ကြိမ်ဆန်းတာတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုသူလည်းလိန်ရှာပါတယ်စူးစမ်းပြီးလိန်ရှာပါတယ်။ဒါပေမဲ့ဝိညာဉ်တော်သူ့ကိုဆွန့်သွားတယ်။အာ तू မသိရှာဘူး तू ယုံတယ်။ဒါပေမဲ့ तू မဟုတ်တော့ဘူး။အဲ့လိုမျိုးချိန်ရှိတတ်တယ်။ဆိုတော့ကျွန်တော်တို့အနေနဲ့တန်ရှင်းတော်ဝိညာဉ်တော်နဲ့ပတ်သက်ပြီးဆိုတော့ကျွန်တော်တို့သင်ခန်းစာအဆုံးပိုင်းမှာရှိတဲ့ဝိညာဉ်တော်စိတ်မနာစေဖို့ကိစ္စမှာကျွန်တော်တို့အဲ့ဒီကြောင်းရအောင်ပို့ပြီးတော့အာအခြေတော်နဲ့ကျွန်တော်ပြောမှာဖြစ်တယ်ဆိုတော့ရှောလူကလည်းအဲ့လိုပဲเนาะကျွန်တော်အာဒီတရားဟောကြံခန်းကြီး sorry တရားခန်းကြီးဆက်ကြောင်ရဆက်လေးမှာထောက်တော့ဖျက်ဝိညာဉ်တော်ဒီရှောလူမှာထွက်သွားတယ်တဲ့ဝိညာဉ်တော်ဆိုတာထွက်သွားလို့ရတယ်เนาะဝိညာဉ်ထွက်သွားတယ်သူ့ကိုထားခဲ့ပြီသူ့အပြစ်ကလည်းကြီးလိုက်ဒါဝိအပြစ်လောက်မရှိဘူးအမှန်တမ်းပြောမယ်ဆိုရင်အဲ့ဒါကြောင့်လောကမှာဘယ်အပြစ်ကအကြီးဆုံးလဲဆိုရင်ဘယ်အပြစ်ကအကြီးဆုံးလဲလူတတ်တဲ့အပြစ်ကအကြီးဆုံးလားဒါမှမဟုတ်သူများမရာအပြစ်မာတဲ့အပြစ်ကအကြီးဆုံးလားအဲ့ဒီအပြစ်တာကြီးဆုံးဆိုရင်ဒါဝိအပြစ်လွတ်မှာမဟုတ်ကြီးဆုံးသောအပြစ်ဟာဖယားရဲ့ပြန်ခေါ်ခြင်းကိုညင်းနေခြင်းဖြစ်တယ်เนาะတိတ်ကြောက်စရာကောင်းတယ်ရှောလူစရာနေဝိညာဉ်တော်ထွက်သွား My spirit ဆိုတဲ့စကားလုံးကျွန်တော်တွေ့ရတယ်အဲ့ဒါလည်းအများကြီးပဲဒီမှာကျွန်တော်ကြမ်းချက်ပြပေးထားတယ်เนาะအများကြီးပဲဒါတွေကိုကျွန်တော်လက်ရွေးစင်ပေါ့เนาะ spirit ကိုကြီးတဲ့စကားလုံးတုံးထားတဲ့ဟာကျွန်တော်လက်ရွေးစင်လုပ်ထားတာဖြစ်တယ်ကျွန်တော်နေပဲနှစ်ခုရှိလဲဆိုတော့ကျွန်တော်ပြောလဲမပြောတော့ဘူးပေါ့เนาะပြောရင်လဲမမီမမဟုတ်တဲ့တော့မထူးပါဘူး။တော့မချင်မချင်တော့ဒီမှာကျွန်တော်ပေးထားတယ်။ဒါပေမဲ့အထက်မှာကျွန်တော်လည်းရွေးစင်ကြမ်းချက်၃ချက်လောက်ကျွန်တော်ယူထားတယ်။တခုတော့ငါထောက်မှတော့ငါကျွင်ရင်ငါနှစ်သက်မြင်လို့ရငါရွေးချယ်တော့သူကိုကြည့်ရှုတော့ထိုသူရဲ့ပေါ်တိုင်းငါဝိညာဉ်ကိုငါတည်စေမိ။ခရစ်တော်ကိုကြိုတင်ပြီးတော့ပြောထားခြင်းဖြစ်တဲ့ဟေရှေခန်းကြီးငါ၄၀နှစ်အငယ်၁ဖြစ်တယ်။ဟေရှေကျမ်းဆိုတာသားတော်ရဲ့ကျမ်းဖြစ်တယ်။ဟေဇီအဇကာအိုင်ဇာယဂျေရမိုင်းယားယေရမိကျတော့ဒါကအာIzekar Isaiah Jeremiah Lamentation Izekar ဆိုတော့ Izekar က Izekar ကဝိညာဉ်တော်အကြောင်းဖြစ်မယ်Isaiah Jeremiah ကအဖေအကြောင်းဖြစ်လိမ့်မယ်เนาะဆိုတော့ Hesekiah အကြောင်းထဲမှာဆိုတော့ဒါတော်အကြောင်းသူပေါ်ပြတယ်ဆိုတော့ဒါဒါတော်အကြောင်းကိုပေါ်ပြနေတာဖြစ်တယ်ဟုတ်ပြီယောလာခန်းကြီးနဲ့ငယ်28မှာတော့ထို့နောက်မှလူမျိုးတကာတို့အပေါ်မှာငါဝိညာဉ်ကိုငါတွန်းလောင်းပြီဆိုတော့အရင်တော့ငါသူ့ရဲ့ဝိညာဉ်ပေးတဲ့ပုံစံက individual တအားဆန်လို့နဲ့ဒါပေမဲ့နောက်ပိုင်းမှာသူ့ဝိညာဉ်ကိုအလုံးလိုက်တော့အုပ်စုလိုက်စီကိုပေးมาဖြစ်တယ်ကျွန်တော်တို့အဲ့ဒီအုပ်စုလိုက်ကိုမျော်လင့်နေတာဖြစ်တယ်အာမင်ဆိုတော့ကျွန်တော်တို့အုပ်စုလိုက်ကိုမျော်လင့်နေတာเนาะအုပ်စုလိုက်အဲမှာပါချင်တာဖြစ်တယ်မောရှိခက်တုံးကသူ့ရဲ့လူဒါအသက်ကြီးသူ90ကအုပ်စုလိုက်သူတို့ရတယ်เนาะအုပ်စုလိုက်ရတယ်ကျွန်တော်တို့အဲ့ဒီအုပ်စုလိုက်ကိုမျော်လင့်နေတာဖြစ်တယ် sorry ကျွန်တော်ချိန်ကနည်းနည်းကုန်တာဖြစ်ပြီဆိုတော့ကျွန်တော်ဒါမှတက်တာမရောက်သေးဘူးဇခရီအခန်းကြီး၄ငယ်6မှာဘုရားအဖြစ်မဟုတ်ဘူးအာနာတကူအဖြစ်မဟုတ်ဘူးငါတကူအဖြစ်အဲ့ဒီမှာအင်္ဂလိပ်လိုကြည့် not by might not by power but by my spirit ဟုတ်တယ်နော်တန်ရှင်းသောဝိညာဉ်တော်က power ဆိုရင် not by power လို့ပြောထားတယ်ဝိညာဉ်တော် power မဟုတ်ဘူးဝိညာဉ်တော်ပုဂ္ဂိုလ်ဖြစ်တယ် might လည်းမဟုတ်ဘူးနော်ဘူချီလည်းမဟုတ်ဘူးတကူလည်းမဟုတ်ဘူးဝိညာဉ်တော်ဟာပုဂ္ဂိုလ်ဖြစ်တယ်အဲ့ဒါကြောင့် not by might not by power but by spirit ငါဝိညာဉ်အဖြစ်ဖြစ်မယ်ဆိုတော့တနည်းအားဖြင့်ဝိညာဉ်တော်ကတော့ဖယားသခင်ရဲ့လှုပ်ဆောင်နိုင်ခြင်းကိုတနည်းအားဖြင့်ပေါ်ပြပေးနေတာဖြစ်တယ် Your spirit ဆိုတဲ့အသုံးအနှုန်းနဲ့ရှိတယ်ဝိညာဉ်တော်နဲ့လှုပ်ခြင်းကအဘယ်ရက်တို့သွားနိုင်ပါမည်တန်ရှင်းသောဝိညာဉ်နဲ့ omnipresent ဖြစ်တယ်ဘယ်နေရာမှာဆိုတန်ရှင်းသောဝိညာဉ်တော်ရှိတယ်ဆိုတာ136ခုမြောက်သောဆာလံပိုင်ငယ်ခွန်ကပေါ်ပြတာဖြစ်တယ်ဝိညာဉ်တော်စီရင်နေလွတ်အောင်ငါပဲပြေးနိုင်တယ်ယောနာတော့ပြေးရှာတယ်မလွတ်ပါဘူးဖယားကနေရာတိုင်းမှာရှိတယ်ဝိညာဉ်တော်တန်ရှင်းသောဝိညာဉ်တော်လည်း omnipresent ဖြစ်တဲ့အတွက်ကြောင့်နေရာတိုင်းမှာရှိတဲ့အတွက်ကြောင့်ဝိညာဉ်တော်ဆင်းနေပြေလို့မလွတ်နိုင်ပါဘူးလို့ပြောခြင်းဖြစ်တယ်။ပြီးတော့okay ဆိုတော့တန်ရှင်းသောဝိညာဉ်တော်ကဖခင်ရဲ့နှုတ်ကပတ်တော်ကိုကျွန်တော်ထဲမှာထားမယ်ဆိုတဲ့အကြောင်းဟေရှာခန်းကြီး59ငယ်27မှာချိန်မှုသောငါ၏ဝိညာဉ်နှင့်သင်နှုတ်၌ငါစကားထားသည်။ဖခင်ကသူ့စကားကိုကျွန်တော်ထဲမှာဝိညာဉ်တော်အဖြစ်ထားတယ်။ပြီးတော့တန်ရှင်းသောဝိညာဉ်တော်ကနော်တန်ရှင်းအောင်ကျွန်တော်ထားတယ်၅၇ခုမြောက်သောစာလပိုင်းငယ်၁၇မှာဒါဝိအပြစ်မှားပြီးတဲ့နောက်ပိုင်းမှာတန့်ရှင်းသောဝိညာဉ်ရုပ်သိမ်းတော်မူပါနဲ့ကျွန်တော်ကိုတန့်ရှင်းအောင်ပြုလုပ်ပေးပါကျွန်တော်ကိုခွင့်လွှတ်ပေးပါဆိုသူတောင်းပန်ခဲ့တယ်။ပြီးတော့New Testament ကျွန်တော်သွားမယ်နော် New Testament အချိန်ဘယ်နှမိနစ်လောက်ရှိကြအောင်လဲကျွန်တော်15မိနစ်လောက်ဆက်ရတယ်ထင်တယ်နော်။ Okay ခုနနာရီ၈နာရီ15မိနစ်လောက်ကျွန်တော်ပြီးအောင်လုပ်မယ်နော်။ကျေးဇူးတင်တယ်နားလည်ပေးပါ။ယောဟန်ခန်းကြီးဆက်လင်းငယ်၁၆ကနေ၁၇ခန်းထမ်းပါနော်ကျွန်တော်ကြည့်တဲ့အခါမှာ Oh sorry ဒီကြမ်းချက်ကမဆိုင်ဘူး။Okay ဆိုတော့ကျွန်တော်တို့ခုနဟေဘရဲလိုဘယ်လိုခေါ်လဲဟေဘရဲလိုတန်ရှင်းသောဝိညာဉ်တော်ကိုရနော်ဒါဆိုအခုဒါဓမ္မတိထဲမှာ Greek လိုဘယ်လိုခေါ်လဲ Pneuma
နော် new ma လို့ခေါ်တယ်နော် greek လို့ new ma လို့ခေါ်တယ် hebrew လို့ roa လို့ခေါ်တယ်နော်အဲ့ဒါလေးကိုကျွန်တော်မှတ်ထားအဲ့ဒီနှလုံးမှတ်ထားရင်လည်းမဆိုးဘူးပေါ့နော် hebrew စကားလုံးနှလုံးနဲ့မှတ်ထားရဆိုတော့ဟုတ်ပြီဆိုတော့ကျွန်တော်အဲ့ဒီစကားလုံးကြည့်တဲ့အခါမှာနော် new testament ထဲမှာတဲ့နော်230ထဲမှာ5ချိန်ပေါ်တယ်တဲ့တန်ရှင်းတော်ဝိညာဉ်တော်ဆိုတဲ့ new new ma ဆိုတဲ့စကားလုံးပေါ့နော်ဆိုတော့အဲ့ဒီတကြောင်ကျွန်တော်နေနဲ့ညားတယ်လို့ပြောရမှာเนาะ235ချိန်အထူးသဖြင့်holy spirit ဆိုတဲ့အတွဲကိုနံပါတ်1ထဲမှာအများကြီးတွေ့ရတယ်နံပါတ်ဟောင်းနဲ့မတူဘူးနံပါတ်ဟောင်းတစ်မှာတစ်ခုတွေ့ရလဲ3ခုเนาะ1နဲ့3မမေ့နဲ့အောင်ဟုတ်ပြီဆိုတော့တန်ရှင်းသောဝိညာဉ်တော်ကကျွန်တော်သခင်ယေရှုရဲ့အသက်တာမှာဘယ်လိုအလုပ်လုပ်လဲဆိုတော့ကျွန်တော်ပထမဆုံးလူကာခရင်သင်ငယ်35ချိန်တဲ့အခါမှာကောင်းကင်တမန်ကတန်ရှင်းသောဝိညာဉ်တော်ဒီတင့်အပေါ်မှာတည့်ရောက်တော်မူ၍အမြင့်ဆုံးသောဘုရားရဲ့အာနုဘော်တော်သည်တင့်ကိုလွှမ်းမိုးလိမ့်မည်မာရိစမှာပြောတဲ့စကားဖြစ်တယ်။မာရိရဲ့ကိုဝန်ဆောင်ခြင်းဟာဝိညာဉ်တော်ပါဝင်တဲ့အကြောင်းခုနကျွန်တော်ပြောပြီးအစပိုင်းမှာကျွန်တော်ရဲ့ Seven Adventists ရဲ့ယုံကြည်ချက်မှာပါပြောလဲ။တစ်ကတန်ရှင်းသောဝိညာဉ်တော်ဖန်ဆင်းခြင်းမှာပါဝင်တယ်။နှစ်ကခရစ်တော်ရဲ့လူစားတိခံခြင်းမှာပါဝင်တယ်။သုံးကလူသားကယ်တင်ခြင်းမှာပါဝင်တယ်။တန်ရှင်းသောဝိညာဉ်တော်လူစားတိခံယူခြင်းမှာအဓိကတနေရာမှာပါနေတယ်ဆိုတာတန်ရှင်းသောဝိညာဉ်တော်ကြာသူ့အပေါ်မှာလွမ်းမိုးတယ်လို့ရေးထားတယ်เนาะအဲ့ဒါကျွန်တော်တန်ရှင်းသောဝိညာဉ်တော်မယုံတဲ့၃ပါးသို့မယုံတဲ့ပုဂ္ဂိုလ်ကကျွန်တော်ငငယ်တော့ဆိုတော့ဆယ်ကျော်တက်လေးပေါ့เนาะကျွန်တော်ကိုဘာပြောလို့ဆိုတော့စကလုံးရိုင်းတော့တုံးတာပေါ့เนาะဒါပေမဲ့ကျွန်တော်အနေနဲ့ရင်ရင်ကျေးကျေးပြောမှဆိုရင်ဘယ်တော့ခါမှတန်ရှင်းသောဝိညာဉ်တော်ကအိမ်ထောင်မပြုတ်ဘူးတဲ့အဲ့ဒါကြောင့်တန်ရှင်းသောဝိညာဉ်တော်ကမာရီနဲ့အိမ်ထောင်ပြုတ်မှာမဟုတ်ဘူးပေါ့เนาะအဲ့လိုပြောတယ်ဒါတကယ်တော့အိမ်ထောင်ပြုတ်တယ်ဆိုတော့တဘောလောက်နဲ့ပဲနားလဲတာဖြစ်တယ်ကျွန်တော်တို့ဒီမှာအငါကိုဝင်နေအခုခက်မှာပေါ်ပြီဆိုလို့လည်းနားလဲသွားပြီလေနော်အရင်တော့ကတော့အဲ့ဒါမပေါ်ခင်တော့ကမျိုးသားတယောက်နဲ့အမျိုးသမီးတယောက်တောင်ဝါသားပြုတ်မှာပဲကိုဝင်ရနိုင်တယ်ဆိုတော့အိုင်ဒီယာရှိတယ်အခုတော့တောင်ဝါသားပြုတ်ဆက်မလို့ဘူးကိုဝင်ရှိလို့ရတယ်သူများဒီနေရာရဲ့ဥကိုဟိုမဆိုင်တဲ့တယောက်စီမှာလည်းတွားထားလို့ရပြီဆိုတော့ကျွန်တော်သိသွားပြီဒီတော့တန်ရှင်းသောဝိညာဉ်တော်ရဲ့အမှုပြုခြင်းကိုနားလဲဖို့လိုအပ်တယ်မာသဲ36မှာသခင်ယေရှုနှစ်ချင်းခံပြီးတဲ့အခါမှာရေထဲကနေပေါ်ထတဲ့အချိန်မှာတဲ့ကောင်းကင်ဖွင့်လှစ်ပြီးတော့ဘုရားသခင်ဝိညာဉ်တော်ကဂျိုးငဲ့ကဲ့သို့ဆင်းသက်ပြီးတော့အဲဒါကြောင့်တန်ရှင်းသောဝိညာဉ်တော်ကိုပုံဖော်ပြီးဆိုရင်မီးလျံလိုလိုဂျိုးငဲ့လိုလိုနဲ့ပဲကျွန်တော်ဖော်ပြလိမ့်ရှိတယ်။သူ့ကိုပုံကူတူအနေနဲ့ကျွန်တော်တွေးလို့မရအောင်ဘာဖြစ်လို့ဆိုတော့အဲ့လိုမဖော်ပြဘူး။သူဖော်ပြလိုက်ပြီဆိုရင်ဂျိုးငဲ့ဒါမှမဟုတ်မီးလျံအဲ့လိုပုံဖော်တဲ့အခါကျတော့ဝိညာဉ်တော်ဆွဲတော့မယ်ဆိုရင်တော့တော့ပုံဖော်ဆိုမီးလျံနော်ဒါမှမဟုတ်ဂျိုးငဲ့အဲ့လိုပုံစံလုပ်တယ်။ဆိုတော့ကျွန်တော်တို့ရဲ့ကျွန်တော်ပုံကြောင်ရပုံထဲမှာလည်းမီးလျံနဲ့ဂျိုးငဲကျွန်တော်ထားထားတယ်ဆိုတော့အဲ့လိုမျိုးပဲကျွန်တော်တွေ့ရတယ်ဆိုတော့သဘောတရားကတခင်ယေရှုရဲ့လူစားတိခံယူခြင်းမှာအမှုတော်ဆောင်မဲ့အခါမှာနှစ်ချင်းခံခြင်းမင်းနှစ်ချင်းမင်္ဂလာခံယူခြင်းမှာတန်ရှင်းသောဝိညာဉ်တော်လုံးဝပါဝင်တယ်ဆိုတော့တွေ့ရတယ်မကောက်နှစ်ချင်းခံပြတာနဲ့တခါလဲသူ့ကိုတော်တယ်ကိုခေါ်သွားတယ်မာသဲခိုင်းလေးငယ်တက်မှာသူအခါမာနိုင်စုံစမ်းတွေးဆောင်ခြင်းခံစေမိအကြောင်းမာနရဲ့စုံစမ်းခြင်းခံဖို့ကိုတီးတန့်ကိုတန်ရှင်းသောဝိညာဉ်ခရစ်တော်ကိုခေါ်သွားတာသူ့ကိုခေါ်တဲ့ရည်ရွယ်ချက်ကပါလေစုံစမ်းခြင်းခံဖို့တော့စုံစမ်းခြင်းခံနေကင်းဝေးစေပါဟုတ်တယ်နော်ပထနာတော်ကပါတောင်းခိုင်းလဲနော် lead us not into temptation လေနော်ကျွန်တော်ကိုစုံစမ်းခြင်းနေကင်းဝေးစေပါဒါမဲ့တန်ရှင်းသောဝိညာဉ်တော်ကသခင်ယေရှုကိုစုံစမ်းခြင်းထဲကိုခေါ်တော်တာဖြစ်တယ်စုံစမ်းခြင်းကိုသွားစာတန်ကိုသွားစိန်ခေါ်လိုက်တာပေါ့နော်ဒါမဲ့သခင်ယေရှုနိုင်ခဲ့ပါတယ်နော်ဘာဖြစ်လို့နိုင်လဲဖယားစကားအောင်နမတက်မှာထားတယ်မနိုင်စရာအကြောင်းမရှိတော့အဘိလူကခိုင်းရင်လေးငယ်17ထဲမှာထာဝရဘုရားဝိညာဉ်တော်ဒီငါအပေါ်မှာတည်တော်မူ၏နာဇရက်မြို့မှာသူတရားဟောခဲ့တယ်။ပထမဆုံးသောသူ့ရဲ့တရားဟောချက်သူကျမ်းစာကိုဖတ်ပြီးတော့ဒီစကားအပြည့်ဆုံးပြီးဝိညာဉ်တော်ငါအပေါ်မှာတက်ရောက်တယ်ငါအခုစင်းရဲသူတွေချမ်းသာဖို့ချီနှောင်ခံတဲ့လူတွေလွတ်မြောက်ဖို့မျက်စိကားတဲ့လူတွေမြင်ဖို့ခြေကျိုးတဲ့လူတွေခြေကောင်းလာဖို့အတွက်ငါ့ကိုဘုရားသခင်ကမင်္ဂလာနဲ့အဖင်ငါ့ကိုစေလွတ်ပြီးဆိုပြီးတော့ခရစ်တော်ပြောခဲ့တာကြီးတန်ရှင်းသောဝိညာဉ်တော်ပြည့်ဝပြီးတော့အမှုဆောင်ခြင်းရဲ့အစမှသူတုံးလုံးခဲ့တဲ့ဝိညာဉ်တော်ရဲ့အလုပ်ကိုသူကကောင်းမွန်စွာဖော်ပြခြင်းဖြစ်တယ်။လူကာ1:41မှာเนาะတန်ရှင်းသောဝိညာဉ်တော်ကလူတွေနဲ့เนาะဘယ်လိုမျိုးဆက်ဆက်မှုရှိတယ်လဲ။ကျွန်တော်ခုနမာရိကတန်ရှင်းသောဝိညာဉ်တော်သူ့ပေါ်မှာတက်ရောက်တယ်လို့ပြောတယ်။တန်ရှင်းသောဝိညာဉ်တော်ပြည့်ဝတာမာရိက။ထိုနည်း၎င်းပဲသူကဟိုတောင်ကြားရက်မှာရှိတဲ့အဲလိဇဘက်စီသွားလဲတော့အဲလိဇဘက်ကသူနဲ့တွေ့တဲ့အခါမှာအဲလိဇဘက်ဒီကြားဆင်တွင်နဲ့သူ့ကိုနှုတ်ဆက်လိုက်တယ်။အဲလိဇဘက်ယေရှုနှုတ်ဆက်လိုက်တော့เนาะကျွန်တော်အဲ့ဒါဒီခဲ့တဲ့နှစ်ကဒီမှာကလေးတွေနောက်ဆက်တဲ့ဟာတောင်းတတိယရဘောရာဆိုရင်ဒီနာလာပါလားမသိဘူးသွားပြီးတော့နော်အဲလိဇဘက်ယေဆိုတော့ကျွန်တော်တူမှာလဲအဲလိဇဘက်ဖြစ်နေတော့ဆိုပြီးသူ့တပည့်စီပြုတ်ကျသွားတာပေါ့နော်အဲ့ဒါလေးမြင်ရောင်မိတယ်အဲလိဇဘက်လို့ခေါ်လိုက်တာနဲ့ဘာဖြစ်လဲဆိုတော့ဝမ်းထဲမှာရှိတဲ့ကလေးကခုန်တယ်တဲ့ဆိုတော့မိမိရဲ့တန်ရှင်းသောဝိညာဉ်တော်နဲ့မိမိဒီတန်ရှင်းသောဝိညာဉ်တော်ပြေဝါလက်ရှိတယ်တဲ့
လူပုဂ္ဂိုလ်တဦးချင်းစီအတန်ရှင်းတော်ဝင်တော့ပြေဝါလို့ရတယ်ဒီကနေ့ကျွန်တော်ပြေဝါသလားအဲ့ဒါပဲကျွန်တော်တို့ point ကဘလောက်ပဲပြောပြောအဓိကတော့ကျွန်တော်တို့တန်ရှင်းတော်ဝင်တော့ပြေဝါဖို့ပဲအဓိကအဲ့ဒါပဲဟုတ်တယ်နော်ဆိုတော့မာရီပြေဝါတယ်အဲလိဇဘက်ပြေဝါတယ်နောက်ရှိသေးတယ်ရှီမုန်ရှီမုန်ဆိုတော့သူတရားယေရုရှလင်မြို့မှာသူဒီဖြောင့်မတ်တော်သူတရားကိုယူတည်တော်သူဟုတ်ပြီနော်နားထောင်နော်ဝိညာဉ်တော်နဲ့ပြေဝါတဲ့လူတွေရဲ့အသက်တာချိလိုက်ဖြောင့်မတ်တော်သူဖြစ်တဲ့တရားကိုယူတည်တော်သူဖြစ်တဲ့ဣတိလမျိုးကြီးတက်တာချင်းအကြောင်းကိုမျောလင့်တော်သူလည်းဖြစ်တယ်။တန်ရှင်သောဝိညာဉ်တော်သူ့အပေါ်မှာတည်တည်ဖြစ်၍ဆိုပြီးတော့ရှုမုံရဲ့အကြောင်းဒီပုဂ္ဂိုလ်ကတော့ခရစ်တော်မသိမချင်းကမသိဘူးဆိုတဲ့ပုဂ္ဂိုလ်ဖြစ်တယ်။တကယ်ပဲတွေ့ခဲ့ရတယ်ပေါ့နော်။ဟုတ်ပြီ။နောက်တစ်ယောက်ရှိသေးတယ်နော်ပီတရုတန်ရှင်သောဝိညာဉ်တော်ပြည့်စုံလဲတဲ့။နော်လူအများကိုဆိုရတော့မင်းတို့နဲ့ဣတိလမျိုးကြီးကတော့ဆီမှာသူစကားပြောတဲ့အကြောင်းတမန်တော်ဝိတုခိုင်းလေးအငယ်ရှစ်မှာတွေ့ရတယ်။အာတတိပံလဲဝိညာဉ်တော်နဲ့ပြည့်ဝတယ်သူဟောပြောရေးသုံးဆွဲသောပညာနဲ့ဝိညာဉ်တော်ကိုမစီးမခံမစီးနိုင်ကြဝိညာဉ်တော်နဲ့ပြည့်ဝပြီဆိုရင်နော်တဖက်လူနဲ့စကားပြောပြီဆိုရင်အဲ့ဒီလူတွေမခံနိုင်တော့အဲ့ဒီလူတွေပညာတိုက်ဖြစ်မယ်ဖြစ်မယ်အပြောဆိုကောင်းရင်ကောင်းလိမ့်မယ်ဒါပေမဲ့ဝိညာဉ်တော်ကတင့်ကိုလမ်းပြပြီဆိုရင်အဲ့ဒီလူတွေမခံနိုင်တော့ဆိုတော့ပုဂ္ဂိုလ်အများကြီးရှိတယ်အဲ့ဒီပုဂ္ဂိုလ်တချို့ကိုကျွန်တော်လက်ရွေးစင်နေနဲ့ရွေးလာတာဖြစ်တယ်ဟုတ်ပြီနောက်တစ်ခုကတော့တန်ရှင်းသောဝိညာဉ်တော်ကနော်တခင်ယေရှုတက်တည်ခါမယ်ဒါမှမဟုတ်တမန်တော်ကျမ်းစာကိုတက်တည်ခါမယ်တဲ့ယောဟန်ခရစ်စလေးငယ်26မှာဆိုတော့ဝိညာဉ်တော်ကလူကိုပြေဝအတန်ရှင်တော်ဝိညာဉ်တော်ပြေဝစေတယ်ပြီးတော့တန်ရှင်တော်ဝိညာဉ်တော်ကခရစ်တော်ရဲ့မွေးပွားခြင်းခရစ်တော်ရဲ့ကယ်တင်ခြင်းအလုံးမှာပါဝင်တယ်တန်ရှင်တော်ဝိညာဉ်တော်ကကျွန်တော်တို့ကိုကျမ်းစာစီကိုဥတည်ပေးတယ်ခမည်းတော်ဒီငါအတွက်ကြောင့်စေလွတ်တော်မူသောဥပိ္ပဇေဇာတိဟုသောတန်ရှင်တော်ဝိညာဉ်တော်ဒီတင်းတော်အားခတ်သိမ်းတော်အရာတို့ကိုပြသတွင်တင်တော်မူ၍ခတ်သိမ်းတော်အရာကိုပြမှာဖြစ်တယ်မချမ်းမလပဲပြမှာဖြစ်တယ်တောင်းဖို့လိုအပ်တယ်ကျွန်တော်တို့ထဲကနေပေါ့နော်ဆိုတော့အဲ့ဒါလေးကိုကျွန်တော်တွေ့ရတယ်နောက်တစ်ခုကတော့ဥပိ္ပဇေဇရာရောက်လာတဲ့အခါလူစီအပစ်ကိုဖော်ပြပြီးအပစ်ကင်းခြင်းကို၎င်းအပစ်စီရင်ခြင်းကို၎င်းလူလောကီသားတို့အားထင်ရှားစွာဖော်ပြပြီးဒီဟာကအပစ်နော်လို့တန်ရှင်းသောဝိညာဉ်တော်တင်းကိုဖော်ပြမယ်တဲ့ဆိုတော့တခါလေးကျွန်တော်နားထဲမှာကြားရတယ်ရှင်းရှင်းမှာပေါ့တခါလေးပလင်ပေါ်နေကြားရတာလည်းရှင်းမှာပေါ့ဆိုတော့ပလင်ပေါ်ကနေကြားရင်တော့အဲ့လူကိုမုံလိုက်တာနော်ဟုတ်တယ်နော်ဖြစ်တတ်လားမသိဘူးဒီလောကအကြောင်းလာပြောနေတယ်မကြည့်လို့မရတော့ဖြစ်ဘူးလားမသိဘူးပေါ့နော်အာဆန်သူကတော့တိုက်ဆိုင်ရင်ခွင်းလို့ခွင်းလို့အဲ့လိုပြောတာတယ်ကျွန်တော်ဟိုအာ forway မှာရှိတဲ့အတင်းသူမဟုတ်ပါဘူးနော်ကျွန်တော်တို့ဖះเจ้าသွားဖို့တော်တော်ခေါ်လိုက်ရှိတယ်တယောက်ရှိတယ်သူကတိုက်ဆိုင်ရင်ခွင်းလို့မဟုတ်ဘူးတဲ့တိုက်ဆိုင်ရင်ပြုတ်ပြင်းတယ်သူကခွင်းလို့လို့မပြောရဘူးတဲ့ပြုတ်ပြင်းခိုင်းရမှာတယ်ဟုတ်တယ်တိုက်ဆိုင်ရင်ပြုတ်ပြင်းဘာဖြစ်လို့ဆိုဝိညာဉ်တော်စကားပြောတယ်ဟုတ်ကျွန်တော်ကျမ်းစာကိုပြောတဲ့အခါမှာဝိညာဉ်တော်စကားပြောတတ်တယ်အဲ့ဒါလူစရအဖြစ်ကိုပေါ်ပြတယ်အဖြစ်ကင်းခြင်းကိုပေါ်ပြတယ်အဖြစ်စီရင်ခြင်းကိုလည်းပေါ်ပြတယ်ဒီလိုထင်ရှားစွာပေါ်ပြပါရဲ့နဲ့ဝိညာဉ်တော်ရဲ့အလုတ်ကိုကျွန်တော်မထီမဲ့မြင်လို့ရင်တော့ကျွန်တော်တို့ပဲရှုံးမိနေမယ်နော်ယောဟန်ခရစ်တော်ငယ်73ထက်မှာတမန်တော်ရဲ့ပြည့်စုံသောထိုဝိညာဉ်တော်ရောက်လာသောအခါတမန်တော်ကိုတင်တော့အားအကျွင်းမဲ့တွင်တင်ပေးမယ်တဲ့ဝိညာဉ်တော်ကျွန်တော်တို့တက်တာထဲမှာရောက်လာပြီဆိုရင်တမန်တော်တွင်တင်မယ်အကြောင်းတစ်တစ်ခိုင်းလေးငယ်တစ်နဲ့နှစ်ထဲမှာဝိညာဉ်တော်ဒီအတိလင်းပြရိထားတော်မူဒီကနောင်ကာလနဲ့အော်တပစိတ်တွင်တန်ဖိုးခတ်ခြင်းအနာဂတ်မှာဖြစ်မဲ့အရာတွေကိုနော်သူကချိုးတင်ပြီးတော့ပေါ်ပြနိုင်တယ်ပြရိထားတော်မူဒီကလို့ဤထားပါတယ်ပြရိခိုင်းရင်နဲ့ငယ်ခွန်တယ်ဝိညာဉ်တော်ဒီအတင်းတော်အားဘယ်လိုမိန့်တော်မူဒီကိုတန်ရှင်းသောဝိညာဉ်တော်အတင်းတော်ကိုလည်းဆုံးမတယ်ကျွန်တော်တို့အတင်းတော်ကိုလည်းတန်ရှင်းသောဝိညာဉ်ဆုံးမပါစေပြီးတော့လမ်းပြပါစေကျွန်တော်တို့အဲ့ဒါလိုချင်တယ်မဆုံးမတော့ဘူးဆိုပြဿနာတက်မယ်ဟုတ်တယ်နော်တန်ရှင်းသောဝိညာဉ်တော်ဆုံးမသေးတဲ့အတင်းတော်ဆိုတော့နည်းနည်းတက်တာတာပေါ့နော်တန်ရှင်းသောဝိညာဉ်တော်တောင်မဆုံးမချင်တော့ဘူးဆိုရင်တော့အာဒုက္ခပဲတန်ရှင်းသောပြန်လာပါသေးစုပြီကျွန်တော်တို့ပြန်ဆုံးမပါကျွန်တော်တို့တောင်းပန်ရမယ်ကျွန်တော်တို့အဲ့ဒီအချက်လေးကျွန်တော်အတိဖို့ရေးကြည့်ရောမခိုင်း15ငွေ16ချမ်းမှာနော်တပါးမျိုးသားတို့တွင်ခရစ်တော်ရဲ့အမှုဆောင်ဖြစ်မည်အကြောင်းဘုရားသခင်တွင်ငါနဲ့အပြည့်တော်မှာကျေးဇူးတော်ကအမိပြုโอเคဒီကြမ်းချက်လေးကတော့ကျွန်တော်ကြမ်းချက်တစ်ခုခုလွှဲနေတာလားကျွန်တော်မြန်မာမှာဟိုဟာနောက်ထပ်ပို့ပြီးချက်ပြီးတော့ယူရဆရာချောင်းရှိလိမ့်မယ်ယောဟန်ခရစ်6ငွေ63မှာเนาะဝိညာဉ်သားလင်အသက်ရှင်စေအသက်ကိုပေးနိုင်သောသူကတန်ရှင်သောဝိညာဉ်တော်ပဲဖြစ်တယ်တဲ့ကျွန်တော်သိထားတာတော့တန်ရှင်သောဝိညာဉ်ကျွန်တော်အသက်ကိုပေးတာဖခင်သခင်ဖြစ်တယ်အသက်ကိုပိုင်တာဖခင်ဖြစ်တယ်เนาะဆိုတော့ဝိညာဉ်တော်ကကျွန်တော်အသက်ပေးတယ်ဆိုရင်တန်ရှင်သောဝိညာဉ်တော်ဖခင်ပေါ့ဟုတ်တယ်เนาะတနည်းအားဖြင့်တန်ရှင်သောဝိညာဉ်တော်ကျွန်တော်တို့အသက်ကိုပေးတာကျွန်တော်တို့ကအသက်ပေးတယ်လို့ကျမ်းစာကပြောပါတယ်နိကောခိုင်းကြီးတင့်ငယ်20နှစ်မှာတော့ထိုဘုရားသခင်ကြီးငါတို့ကိုတစိမ့်ခတ်၍ငါတို့စိတ်နှလုံးထဲနဲ့ဝိညာဉ်တော်တည်ဟူသောဇယံကိုအတွင်းပေးတော်မူ၏တဲ့ဘုရားသခင်ကငါတို့ကိုတစိမ့်ခတ်တယ်တဲ့ဝိညာဉ်တော်နဲ့တစိမ့်ခတ်တာဖြစ်တယ်အဲဒါကြောင့်လူတွေကနားမလည်အောင်
အာနောက်ဆုံးတော့ကာလမှာကျွန်တော်တို့ဝိညာဉ်တော်နဲ့ပဲသတိခတ်တယ်မဟုတ်ဘူးဝိညာဉ်တော်နဲ့သတိခတ်တယ်ဆိုတာကဲတင်ချင်းရမဲ့လူတိုင်းကိုဝိညာဉ်တော်နဲ့သတိခတ်တာဖြစ်တယ်ဝိညာဉ်တော်နဲ့သတိခတ်မခံရတော့သူကဖယားသခင်ရဲ့သတိတော်သည်ဟုသောမြေခန့်ကြီးခွန်မှာတွေ့ရတဲ့သတိကတော့ရမှာမဟုတ်အဲ့ဒီနာသတိနှစ်ခုကိုကျွန်တော်꽌꽌ပြပြတီးဖို့လိုရတယ်ဝိညာဉ်တော်ကတော့ကဲတင်ချင်းရမဲ့လူတိုင်းကိုသူသတိခတ်ထားတယ်ဆိုတာလေးကိုကြမ်းချက်အပြင်ကျွန်တော်တွေ့ရတယ်ဓမ္မနုဒုခိုင်း20ငွေ28ထဲမှာအခုကျွန်တော်တို့တန်ရှင်းသောဝိညာဉ်တော်ရဲ့အလုံးလုံးချင်းပုံစံလေးကိုတချို့ကျွန်တော်အစုလိုက်အစုလိုက်ကျွန်တော်ပေါ်ပြတာဖြစ်တယ်။ဟုတ်ပြီ။တန်ရှင်းသောဝိညာဉ်တော်ကနော်။ဒါကျွန်တော်တို့ကိုလှုပ်ကြွေးsorry မိမိအတွင်းနဲ့ဝယ်တော်မူသောအသင်းတော်ကိုလှုပ်ကြွေးတယ်။တန်ရှင်းသောဝိညာဉ်တော်ရဲ့တင်တို့ကိုအောက်အချုပ်ခံထားတော်မူသောသိုးစုတစုလုံးကိုလည်းတတိနဲ့ကြည့်ရှုတယ်။တန်ရှင်းသောဝိညာဉ်တော်ကျွန်တော်တို့ကိုအမှုဆောင်ဖို့ခွန်အားပေးတယ်လို့ပြောတာဖြစ်တယ်တနည်းအားဖြင့်เนาะဆိုလိုတာကကျွန်တော်တို့ဖခင်เจ้าအแทမှာအမှုဆောင်တဲ့လူတွေတချို့ရှိတယ်ဘယ်သူတိတိမတိတိသူလှုပ်နိုင်တလောက်မြေတန်းလှုပ်နေတယ်ဟာဆရာလည်းတတိထားမိချင်မှတတိထားမိမယ်ပုဂ္ဂိုလ်တရားရောက်လည်းတိချင်မှတိမယ်ဒါပေမဲ့အဲ့ဒီအမှုဆောင်နိုင်ဖို့အတွက်သူ့ကိုအမြဲတမ်းတက်ကြွအောင်노ကြပေးစေတော်သူသည်တန်ရှင်တော်ဝိညာဉ်တော်ဖြစ်တယ်အဲ့ကြောင့်အသင်းတော်အแทမှာအမြဲတမ်းအဲ့လိုပါဝင်နေတဲ့လူတွေဟာဝိညာဉ်တော်ရဲ့အစီအခိုင်းခြင်းဖြစ်တယ်ဆိုတာသိစေခြင်းနဲ့เนาะယောမအခန်းကြီးရှင်ငယ်26ထဲမှာထိုမသဘာငါတို့မတတ်နိုင်တော့ရမှာဝိညာဉ်တော်ဒီမဆတော်မူ၏မတတ်နိုင်တော့ဘူးဆိုရင်တော့ဝိညာဉ်တော်မဆတယ်တဲ့ငါတို့စုတောင်းတင့်ဒီအတိုင်းအဘယ်စုကိုတောင်းရမည်ဟုမတည်တော့ရတွင်ငါတို့စုတောင်းချက်မှုကိုနှုတ်မမွတ်နိုင်တော့ညီတော်ချင်းအပြင်ဝိညာဉ်တော်ဒီဆောင်းမတော်မူတာเนาะဘလလရှက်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 ပြောခိုင်းတာမဟုတ်ပါဘူးเนาะကျွန်တော်တခါတည်းချက်စကလုံးကုန်ပြီဒါပေမဲ့ဝမ်းနေတဲ့ချက်မျက်ရည်ချတယ်အာနော်ကျွန်တော်တို့စိတ်ထဲမှာဖယားစီမဆူတောင်းတဲ့ချိန်စကလုံးတောင်မထွက်နိုင်တော့တဲ့အချိန်မှာလေဖယားကအတန်ရှင်တော်ဝင်ကျွန်တော်တို့ကိုကူညီတယ်ဆိုတဲ့အကြောင်းကိုပေါ်ပြနေခြင်းဖြစ်တယ်။ဟုတ်ပြီတစ်ကောခိုင်းဆက်နဲ့ငယ်၄ကနေ7ကိုကြည့်တဲ့အခါမှာတန်ရှင်တော်ဝိညာဉ်တော်ကလူတွေကိုလိုအပ်တဲ့စုဂျေစုအတီးတီးပေးတယ်။ဝိညာဉ်တော်ကိုတဲ့လူအတီးတီးတို့ကထင်ရှားစွာပေးလက်ရှိတယ်။ဝိညာဉ်တော်အဖင်တယောက်သောသူကိုပညာတရားပေးတယ်။ဝိညာဉ်တော်အဖင်တယောက်သောသူကိုထိုးထွင်းသောတရားကိုပေးတယ်။ဝိညာဉ်တော်ပဲနော်ပေးတာကဒါပေမဲ့တရားကိုပညာတယောက်ကိုထိုးထွင်းမြင်နိုင်ခြင်းဝိညာဉ်တော်အဖင်တယောက်ကိုယုံကြည်ခြင်းကိုပြတယ်ဝိညာဉ်တော်အဖင်တယောက်ကိုအနာရောဂါငြိမ်းချနိုင်တဲ့ခွင့်ပေးတယ်တယောက်တော်သူကိုတကိုးပြနိုင်ခွင့်ပေးတယ်တယောက်တော်သူကို prophet ပြုနိုင်ခွင့်ပေးတယ်အဲ့ဒီဝိညာဉ်တော်ကတပါးတဲ့ဖြစ်ပေမဲ့ကျွန်တော်တို့ကိုအတီးတီးသောစုလက်ဆောင်တွေကိုကျွန်တော်ပေးတယ်ဆိုတော့ဝိညာဉ်တော်ကကျွန်တော်တို့ကိုเนาะအပြစ်ကိုဖော်ပြပေးတယ်ခွန်အားပေးပြီးတော့အမှုတော်ဆောင်နိုင်ဖို့ခွန်အားလည်းပေးတယ်လိုအပ်တဲ့အစွမ်းတတ်သည့်လည်းပေးတယ်ဘယ်လောက်ထိဟန်ကြလဲเนาะတန်ရှင်းသောဝိညာဉ်တော်ကကျွန်တော်တို့အတွက်သူကိုကျွန်တော်တို့မရှိလို့ကိုမရတာ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကိုအဆအဆအရာရာအကုန်လုံးအောက်ခြေသိန်းကအဆကျွန်တော်တို့ပေးနေတာ support နေတာဖြစ်တယ်။ကျန်းစာဖတ်တဲ့နားမလဲဝိညာဉ်တော်ရှင်းပြမယ်။ကျွန်တော်တို့မှာဖျားမှုဆောင်ခြင်းနဲ့ယုံကြည်ခြင်းအားနဲ့ဝိညာဉ်တော်ပေးမယ်။နော်ကျွန်တော်တို့ကိုအစွမ်းအသက်သိရှိဖို့လိုအပ်တဲ့ချိန်မှာခွန်အားသုံးရမယ်ဆိုရင်ခွန်အားဆိုတာကနော်သွားစရာလားဆရာရှိတယ်။တရားဟောဆရာရှိတယ်ဒါမှမဟုတ်ပြောဆရာရှိတယ်ဝိညာဉ်တော်ကျွန်တော်တို့အသုံးပြုနိုင်တယ်။အဲဒါကြောင့်ဝိညာဉ်တော်ဟာကျွန်တော်တို့ကိုသုံးမဲ့ပုဂ္ဂိုလ်ဖြစ်တယ်ကျွန်တော်တို့ကိုသူ့ရဲ့အလိုတိုင်းကျွန်တော်တို့လမ်းပြပေးမှာဖြစ်တယ်ဂလာတိ5ထဲမှာရှိတဲ့အခါမှာငါပြည့်ညက်ဒီကားတဲ့ဝိညာဉ်ပဂတိတိုင်းကျင့်ကြလောတဲ့ဆိုတော့ဒီညမှာကျွန်တော်တို့သိဖို့လိုတာကဖခင်ရဲ့လူဆိုတာဘယ်တော့အခါမှာဇာတိပဂတိနဲ့မလားမသွားရအောင်တရက်တောင်မသွားရအောင်တစ်ချိန်တောင်မသွားရအောင်ကျွန်တော်တို့ကပြဿနာပါလဲဆိုတော့ဥပုံနဲ့တရက်လောက်ပဲဖခင်အလိုတိုင်းအဲ့ဒါတောင်မှဆန်ချိန်မမီဘူးအဲ့ဒီပြဿနာကြောင့်ကျွန်တော်တို့ဟာဖျားတရားဆိုရင်လည်းကျွန်တော်တို့တိတ်ပြီးတော့အဆန်းအကျယ်မဟုတ်ဘူးဒါမှမဟုတ်ရင်ဖျားချောင်းတဲ့ယုံလောက်ပဲဖျားချောင်းရောက်နိုင်ယုံလောက်ပဲရှိတဲ့ဝိညာဉ်ရဲ့တကောကိုကျွန်တော်ခံရတယ်တကယ်တော့ဒီတက်ပို့ပြီးတော့ဘုရားသခင်ကဝိညာဉ်ပဂတိအတိုင်းကျင့်စေခြင်းတာဖြစ်တယ်ဝိညာဉ်ပဂတိတွေကတော့ဘာတွေလဲချစ်ခြင်းဝမ်းမြောက်ခြင်းငြိမ်သက်ခြင်းစိတ်ရှည်ခြင်းကျေးဇူးပြုခြင်းကောင်းမြတ်ခြင်းသစ္စာဆောင်ခြင်းနူးညံ့တိမ်မွေ့ခြင်းကာမဂုဏ်ချုပ်တီးခြင်းဒီအရာတွေကဝိညာဉ်ရဲ့အသီးတွေဖြစ်တယ်ဝိညာဉ်တော်နဲ့လျှောက်လန်းတဲ့လူရချင်းနဲ့ရရမဲ့ဟာတွေဖြစ်တယ်ကျွန်တော်တို့လိုချင်ရလာတာတွေကျွန်တော်ဆူတောင်းတဲ့အခါမှာထည့်ရလာကျွန်တော်တို့လိုချင်တဲ့အရာတွေမှာနော်ဘီလ်ဖိုးတို့ဂျမ်းမာဖိုးတို့ပြီးတော့ခྱི་သွားရင်လုံချုံဖိုးတို့ဒါတွေကျွန်တော်ပုံမှန်တောင်းတယ်လေနော်ဟုတ်တယ်နော်ပုံမှန်တောင်းတယ်ပုံမှန်မတောင်းဖြစ်တဲ့အားထက်မှာကျွန်တော်ကိုချစ်ချင်းမေတ္တာပေးပါလို့ကျွန်တော်ပုံမှန်တောင်းဖြစ်လာကျွန်တော်ဝမ်းမြောက်ချင်းပေးပါကိုတော့ကျွန်တော်ငိန်ချက်ချင်းပေးပါစိတ်ရှိချင်းပေးပါကျွန်တော်အရန်စိတ်တူတတ်တယ်ကျွန်တော်ဆိုတောင်းတင်တဲ့ဟာပေါ့နော်ဂျေဇူးပြုတ်တတ်ဖို့ကောင်းမြတ်ဖို့တစ္ဆာဆောင်ဖို့ကျွန်တော်တစ္ဆာဆောင်ဖို့လိုရတယ်နော်ဗေဒနာလာခဲ့မယ်ဆိုပြီးပေါ်ကိုပေါ်မလာတာမျိုးတ
တစ္ဆာမဆောင်တာမျိုးကျွန်တော်ရှိတတ်တယ်ဆိုတော့ကျွန်တော်တို့အနေနဲ့ဒီအရာတွေဘယ်ဟာတွေတောင်းတင်တယ်လဲဝိညာဉ်တော်ရရှိမယ်ဆိုရင်ဘာတွေလဲဆိုတော့ကျွန်တော်အနေနဲ့ဝိညာဉ်တော်အသီးနဲ့ဝိညာဉ်တော်စုကျေးဇူးနဲ့ဘယ်လိုကွာခြားပြီးတော့ဘာတွေလဲဆိုတာလဲကျွန်တော်ရဲ့ဟိုပါပြောပြမယ်အချက်ထဲမှာပါပါတယ်ဒီတော့ကျွန်တော်နေဒီနေ့အသေးစိတ်မသွားတော့ဘူးကျွန်တော်ဒါတော့ overall ပုံစံမျိုးပေါ့နော်ဓမ္မထောင်းတဲ့ကနေဓမ္မတိကျတဲ့မှာကျွန်တော်တွေ့သမျှတော့အရေးကြီးတဲ့အကြံချက်လေးကျွန်တော်ရွေးပြီးတော့ကောက်နုတ်ပြီးတော့သင်ပြထားတာဖြစ်တယ်နောက်ဆုံးတစ်ခုအနေနဲ့မှာတက်ခိုင်းရင်ဆက်နေငယ်32 30တန်းမှာထို့ကြောင့်ငါဆိုဒီကပြစ်မသောအဖြစ်ဖရာသခင်ကိုကဲ့ရဲ့သောအဖြစ်အမျိုးမျိုးတို့နဲ့လွတ်စေခြင်းအခွင့်ကိုလူတို့ဒီရနိုင်ကြ၏ဝိညာဉ်တော်ကိုကဲ့ရဲ့သောအဖြစ်နဲ့လွတ်စေခြင်းအခွင့်ကိုလူတို့ဒီမရနိုင်ကြသိကြောက်စရာကောင်းတဲ့အပြစ်တကအထက်မှာအကြီးဆုံးသောအပြစ်ဖြစ်တယ်။လူသားကိုနှုတ်ဖြင့်မာသောသူကိုအပြစ်လဲအပြစ်ကိုလွတ်နိုင်၏။တန်ရှင်းသောဝိညာဉ်တော်ကိုနှုတ်ဖြင့်မာသပြစ်မာသောသူ၏အပြစ်ကိုယခုဘဝနောင်ဘဝ၌မှလွတ်နိုင်ဆိုပြီးတော့ကျမ်းစာကပြောထားတယ်။ဝိညာဉ်တော်ကိုပြစ်မာလို့ရတယ်။သကိုးမဟုတ်ဘူး။ပုပ်ကိုဖြစ်တဲ့အတွက်ကြောင့်ပြစ်မာလို့ရတာဖြစ်တယ်။အဲဒီအတွက်ကြောင့်ကျွန်တော်အနေနဲ့ဒီကနေ့နောက်ဆုံးပေါ့နော်ကျွန်တော်တို့အသက်တာထဲမှာဝိညာဉ်တော်နဲ့ပတ်သက်လာပြီဆိုရင် seriously ဘာဖြစ်လို့လဲ။ဘာဖြစ်လို့ seriously ထားရမှာလဲ။တခင်ယေရှုကကောင်းကင်သွားပြီ။နော်ကျွန်တော်တို့သူတပည့်တော်တွေထားခဲ့ပြီ။ထားခဲ့တဲ့အခါကျသူပါပြောလဲ။ငါကိုစားငါဝိညာဉ်တော်ကိုစေလွတ်မယ်လို့ပြောတယ်။ဒီနေ့ကျွန်တော်တို့ဖခင်နဲ့အတူရှိခြင်းဟာတနည်းအားဖြင့်ဝိညာဉ်တော်နဲ့အတူရှိခြင်းဖြစ်တယ်။တနည်းအားဖြင့်အဲ့ဒီဝိညာဉ်တော်ကိုကျွန်တော်တို့နားမလည်ဘူး။အဲ့ဒီဝိညာဉ်တော်နဲ့ကျွန်တော်တို့နေ့တိုင်းမသွားလာဘူးဆိုရင်ကျွန်တော်ဖခင်နဲ့အတူမရှိသလိုပဲဖြစ်တယ်။ကျွန်တော်တို့တော့ခမည်းတော်နဲ့အတူရှိဖို့ပဲမျှော်လင့်နေတယ်။ခမည်းတော်သားတော်နဲ့ပဲအတူနေဖို့ယေရှုနဲ့မြင်တဲ့ချင်းဆိုင်ဖို့အတွက်ပဲကျွန်တော်တို့ပြင်ဆင်နေတယ်။ဒါပေမဲ့တန်ရှင်းသောဝိညာဉ်တော်နဲ့ကျွန်တော်နေ့စဉ်အသက်တာမှာဘယ်လိုအသက်ရှင်မလဲဆိုတော့ကျွန်တော်တို့နံပါတ်1မှာကျွန်တော်ဝထားမိတတ်ဘူး။အဲဒီတော့ဒီနေ့ကစပြီးတော့ကျွန်တော်အသက်တာမှာဝိညာဉ်တော်ရဲ့အမှုဆောင်ရွက်ခြင်းကျွန်တော်အများကြီးပြောပြပြီ။နော်အဲ့ဒါကိုကျွန်တော်တို့ဒီကနေ့ကျွန်တော်သက်တာမှာလက်ခံဖို့ဖြစ်ပါတယ်။မနေ့ပဲမနေ့ဥပုံနေမှာတော့သုံးပါးသစုအကြောင်းတန်ရှင်းသောဝိညာဉ်တော်ရဲ့ဖျားဖြစ်ခြင်းအကြောင်းကိုကျွန်တော်တို့အကျေသုံးဝင်ပြောမှာဖြစ်တယ်။ဒီနေရာမှာဘာအရေးကြီးလာမလဲဆိုတဲ့အခါကျတော့အထူးသဖြင့်ကျွန်တော်တို့ Seven Adventists ထဲမှာတချို့သောသူတွေကသုံးပါးသစုကိုလက်မခံတဲ့လူတွေရှိတယ်။အဲဒီလူတွေတော်တော်လေးအရေးကြီးလိမ့်မယ်။အဲ့လိုလူတွေနဲ့တွေ့ရင်တင့်နေတဲ့စကားမအားဖို့လည်းလိုအပ်တယ်။အဲဒီတော့ကျွန်တော်ဒီအပိုင်းကိုကျွန်တော်တို့အနေနဲ့တမိုင်းအထောက်အထားနဲ့အဓိကအဖြစ်ကျွန်တော်ပြောသွားမှာဖြစ်တယ်။အဲဒီတော့မနေ့ဖန်ကြာရင်ကျေးဇူးပြုပြီးတော့မိမိချစ်တော်မိတ်ဆွေတငယ်ချင်းများတို့ကပတ်တော်နားထောင်စေခြင်းတဲ့လူတွေကိုခေါ်လာခဲ့ပေးပါလို့ကျွန်တော်အနေနဲ့ပြောရင်းနဲ့ဒီနေ့ညနေသင်ခန်းစာဒါမှမဟုတ်ကျွန်တော်တရားဟောချက်ကတော့ဒီလောက်နဲ့အဆုံးသတ်ချင်ပါတယ်။အူတူချင်းစီတိုင်းပြန်လန်းခီးမှာကျွန်တော်အသက်တာထဲမှာတန်ရှင်းသောဝိညာဉ်တော်ဒီနှုတ်ကိုအမြဲတမ်းစကားပြောပြီးတော့ဝိညာဉ်တော်ရဲ့စကားပြောခြင်းဝိညာဉ်တော်ရဲ့တကားခောက်ခြင်းကိုနားဆွန့်တက်ပြီးတော့အမြဲတမ်းသူ့ကိုဝင်ခွင့်ပေးပြီးတဲ့အသက်တာထဲမှာသူနဲ့အတူလျှောက်လန်းတော်သူတူချင်းစီဖြစ်ဖို့ရောက်ချင်းစီတိုင်းဖျားရှင်ကောင်းချီးပေးပါစေ။ကျေးဇူးတင်ပါတယ်ဆောင်မစိုးပါဘူး။ဒီဆောင်မစိုးတော့တခြား